ญาติพี่น้องครูจะยาวนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนโมตัสสะภะคะวะโตอะระหะโตသမ္မာသမ္ဗုဒ္ဓတာဒီနေ့31ရက်5လ2021ခုသင်္သာမဏေဓမ္မပိမာန်၌သင်ကြားပို့ချအပ်သောဓမ္မပရတဘာဝသင်္ဍန်တရားတော်များဒီနေ့ပြောမယ်သင်္ကန်းစာအနေအချင်းဓမ္မပရပါဠိတော်အပမာဒဝက်မှာလာရှိသောဒွေသဟာယကဘိက္ခုဆိုတဲ့ဇလံယဟန်နှပါနိုင်ရှင်ပြီးတော့မြတ်စွာဘုရားလက်ထက်ကဖြစ်ပေါ်လာခဲ့တဲ့ဇလံလေးတစ်ခုပေါ့ပါဠိလိုဒွေသဟာယကဘိက္ခုမြန်မာလိုမိတ်ဆွေယဟန်နှပါရဲ့ဖြည့်ရဇလံမြတ်စွာဘုရားသာဝတိပြည်ဇေတွန်ကျောင်းမှာတရင်သုံးလုံးငငယ်ချင်းယဟန်နှစ်ပါးရှိခဲ့ဘူးပဲငငယ်ချင်းယဟန်နှစ်ပါးခင်ခင်မင်မင်နဲ့မြတ်စွာဘုရားထံမှာယဟန်ပြုပြီးတော့ငါးဝါတိုင်တိုင်မြတ်စွာဘုရားအနာမှာတရားတွေနာငါးဝါပြည့်တဲ့တစ်ခုလောဝါတွင်မှာမြတ်စွာဘုရားထံကသင်ထားတဲ့ကမ္မထာန်းတွေကိုနှလုံးသွင်းဆင်ခြင်ပြီးတော့မဉ္ဇဉ်ဘုံဉ္ဇဉ်ဖြင့်နိဗ္ဗာန်ရဖို့အတွက်တောထွက်ပြီးတရားကျင့်ကြမြတ်စွာဘုရားလက်ထက်တုန်းကထုံးစံတစ်ခုပေါ့တရားတွေကိုမသိသေးခင်ငါးနှစ်တိုင်တိုင်ဒီတရားတွေကိုလေ့လာအဲ့လိုလေ့လာပြီးတဲ့အခါဒီတရားတွေကိုအမြဲတမ်းစိတ်ထဲမှာသိမြင်နိုင်မှုအတွက်တောထွက်ပြီးတော့တရားကျင့်ရယဟန်၅ဝါမှာတောထွက်ပြီးတော့တရားကျင့်ရထုံးစံရှိအဲ့လိုတောထွက်ပြီးတရားကျင့်တဲ့အခါယဟန်၅ပါးမှာပထမယဟန်ကပါရမီယာနုပါရမီယာနုတော့တရားကိုသူပြည့်စုံအောင်အာမထုတ်နိုင်ဒုတိယယဟန်တစ်ပါးကပါရမီပြည့်တဲ့ယဟန်သူကပြည့်စုံအောင်တရားအာထုတ်နိုင်တော်တယ်မှာတရားအာထုတ်ဖို့သွားတဲ့အခါသွားတော့သူတို့နှစ်ပါးတယ်လို့ဆိုပေမဲ့တော်တယ်မှာအခြားအခြားလည်းတရားအာထုတ်တဲ့သာမဏေတွေယဟန်တွေရှိကြအဲ့လိုနေထိုင်ပြီးတော့တရားအာထုတ်တော့ပထမယဟန်ကသာမန်ပဲပါရမီမပြည့်တဲ့ပုဂ္ဂိုလ်ဆိုတော့တော်ရဲမှာကိုရင်လေးတွေနဲ့ရှင်သာမဏေတွေနဲ့ထင်းရှားလိုက်ညဦးရမမီးလုံလိုက်စကားပြောလိုက်ပြီးတဲ့အခါမှာအိတ်လိုက်အဲ့လိုနဲ့ပဲတရားကိုပေါ်ဒီပေါ်ဆာအထုတ်ဒုတိယယဟန်ကတော့ပါရမီပြည့်စုံတဲ့ယဟန်ကြတော့မိုးချုပ်လာပြီဆိုရင်ညဘက်မှာပရမဥပိုင်းမှာဈဉ္ဉံလျှောက်ပြီးတော့တရားကိုချင်းချင်းနှလုံးသွင်းတယ်ကြိုးစားအားထုတ်ညလေလောက်မှခဏအပန်းဖြေတာမနေ့စောစောထပြီးတော့တခါတရားအားထုတ်အဲ့လိုအားထုတ်လိုက်တာမကြပါဘူးတရားကိုသံဃိတာ၄ပါးနဲ့ဘိညာဉ်တွေနဲ့တကွယဟန္တာဖြစ်သွားတယ်အဲ့လိုယဟန္တာဖြစ်တော့သူ့တငယ်ချင်းပထမယဟန်ကိုသတိပေးတယ်ဘလို့တတိပေးလဲဆိုတော့မိလုံချင်းဖြင့်အချိန်မကုန်စေနဲ့မိလျော့တဲ့သူအတွက်အပေလေးပါးဟာကိုယ်အိမ်ရာနဲ့တူတယ်မိလျော့တဲ့သူအတွက်အပေလေးပါးဟာကိုယ်အိမ်ရာလိုပဲ
မယိုးသားခြင်းဖြင့်မြတ်စွာဘုရားရဲ့စိတ်ကျေနပ်မှုရအောင်လုပ်လို့မရဘူးလို့သူကသတိပေးတယ်ချက်သုံးချက်ပေါ့သူပြုလုပ်နေတဲ့အချက်ကိုပထမတားမြစ်တယ်မိလုံခြင်းဖြင့်အချိန်မကုန်စေနဲ့ဒုတိယချက်ကသတိပေးတယ်မိလျော်နေရင်အပယ်လေးပါးဟာကိုယ့်အိမ်နဲ့အတူတူပဲတတိယချက်ကသာသနာတော်ရဲ့အဓိကဖြစ်တဲ့မြတ်စွာဘုရားထောက်ပြမယိုးသားခြင်းဖြင့်မြတ်စွာဘုရားရဲ့ကျင့်နှံ့မှုကိုရမယ်လို့မထင်ပါနဲ့တဲ့မယိုးသားမှမြတ်စွာဘုရားရဲ့ကျင့်နှံ့မှုကိုရမယ်ဆိုတာကိုသူကထောက်ပြဒါပေမဲ့ပထမယဟန်ကအဲ့ဒီစကားနားမဝင်ပြောပေမဲ့ဘယူးမဆိုင်ဒီလိုပဲနေရိုးနေစဉ်နေပြီးတော့ချိန်ကုန်သွားတာပေါ့ဝါရင်သုံးလအချိန်ကုန်တော့ဝါကျွေးရင်တို့ရဲ့တိုးတက်မှုခြေနေတွေမြတ်စွာဘုရားထံပြန်ပြီးတော့လျှောက်သွားဘဝမှာမိမိတို့ကြီးပွားရေးစီးပွားရေးလုပ်တဲ့အခါမှာနှစ်ချုပ်အနေနဲ့အခုတိုင်းပြည်ပဲဖြစ်ဖြစ်လူမျိုးပဲဖြစ်ဖြစ်ပုဂ္ဂလိကပဲဖြစ်ဖြစ်နှစ်ချုပ်တဲ့အခါစည်ရင်းတွေပြန်ချုပ်သလိုတို့လည်းဝါကျွတ်တဲ့အခါမှာစည်ရင်းချုပ်ပြီးတော့တို့ရဲ့တရားတိုးတက်မှုမြတ်စွာဘုရားထံပြန်လျှောက်အဲဒီလိုမြတ်စွာဘုရားထံပြန်မလျှောက်ခင်ပထမယဟန်ကဒုတိယယဟန်ကပထမယဟန်ကိုသတိပေးသလိုပထမယဟန်ကလည်းဒုတိယယဟန်ကိုသူကအပြည့်ရှာပြီးတော့ပြောခဲ့တာလေးရှိသေးတယ်ဘလို့ပြည့်ရှာပြီးပြောသလဲဆိုတော့ဒုတိယယဟန်ကစောစောပိုင်းမှာလမ်းလျှောက်တယ်တရားအားထုတ်ညအလယ်ပိုင်းလောက်မှာအိတ်နားယူတာမနေ့စောစောထပြီးတရားတစ်ခါပြန်အားထုတ်အဲ့ဒါကိုပထမယဟန်ကညဥ်ရံလောက်မှာသူများတရားထုတ်နေတဲ့အချိန်သူကမီးလုံညင်းလေပိုင်းဟိုယဟန်ခိတ္တအနာယူဖို့ကြိမ့်မှုတိတ်တဲ့ခါကျရင်သူကသွားပြီးသတိပေးတယ်အဲ့မနေနဲ့အဲ့နေချင်းဖြင့်ဘာကြိုးမှမရှိဘူးပေါ့ဘုမသူ့လုံနဲ့သူလောက်တာကိုသူကမသိဘူးအဲ့ဒါကိုသွားပြီးသတိပေးတယ်အဲ့နေလို့တော့ဘာမှမတွေ့ဘူးယဟန်ဝတ်တာတောထွက်လာတာအိမ်နေဖို့မဟုတ်ဘူးသူများတရားထုတ်တဲ့အချိန်မကြည့်ဘူးအနားယူတဲ့အချိန်ခါမှသွားပြီးတော့အပြစ်ရှာအဲ့ဒါလို့ပြောတော့သူ့ကိုယ်သူတော့အဟုတ်ကြီးထင်တာပေါ့အဲသူကတော့အဲ့လိုပြောပြီးသူကသူပြန်အိတ်ကိုမိုးလင်းတဲ့အထိဟိုယဟန်စောစောထပြီးတရားထုတ်တာလည်းသူမသိလိုက်အဲ့လိုနဲ့ဝါကျွတ်တော်မြတ်စွာဘုရားထံပြန်လာပြီးတိုးတက်မှုတွေလျှောက်တဲ့အခါပထမယဟန်ကဥအောင်လျှောက်ဒုတိယယဟန်အကြောင်းကိုလျှောက်ထားဒီဟန်ကတော့ထွက်ပြီးတော့အိတ်နေတာပဲတပြည့်တော်ကတော့မအိတ်ဘူးမိဖို့ပြီးတော့မိလုံပြီးတော့မအိတ်ဖက်နဲ့နေတယ်အိတ်နေနေတယ်ဆိုပြီးဘုရားထံမျက်နှာသာရအောင်သူကလျှောက်ဘုရားကိုလှဲ့လှဲ့စားတော့သူ့အကြောင်းကို तू ကတရားထုတ်တဲ့အကြောင်းတော့ तू မပါဘူးခုနပြောတဲ့မိလုံပြီးမအိတ်တဲ့အကြောင်းပထမယဟန်ဒုတိယယဟန်ကိုတော့ तू ကအိတ်နေတာပဲဒီယဟန်ဆို तू များကိုလည်းဂုံးတိုက်တယ်သူ့အပြစ်ကိုသူ့မှာမရှိတဲ့ဂုံကိုလည်းဖော်ပြီးတော့ဘုရားထံလျှောက်။ဒါပေမဲ့ဘုရားကသိပါတယ်။ဂျင်းနေကြည့်လိုက်သိတာပဲမျက်နှာရိပ်မျက်နှာငယ်ကြည့်လိုက်သိတာပဲဒါ။နေရာရှိတယ်မရှိဘူးဆိုတာ။အဲ့တော့ဘုရားကအဲ့မှာတရားဟောတယ်။မမေ့မလျော့နဲ့အာထုတ်တဲ့ပုဂ္ဂိုလ်ဟာမေ့လျော့တဲ့သူနဲ့မမေ့မလျော့အာထုတ်တဲ့သူဟာနှုတ်ကြားနေတဲ့သူဟာတရားကျင့်နေတဲ့သူဟာနိုးနေတဲ့သူနဲ့တူတယ်တရားမကျင့်တဲ့သူဟာအိတ်နေတဲ့သူနဲ့တူသတိမမေ့တဲ့သူဟာနိုးနေတဲ့သူနဲ့တူတယ်သတိမေ့တဲ့သူဟာအိတ်ပျော်နေတဲ့သူနဲ့တူတယ်ဥပမာအားဖြင့်ဗလကောင်းတဲ့မြင်းနဲ့ဗလမရှိတဲ့အားမရှိတဲ့မြင်းအားရှိတဲ့မြင်းနဲ့အားမရှိတဲ့မြင်းရှင်ပြေးတဲ့အခါအားရှိတဲ့မြင်းကအားမရှိတဲ့မြင်းကိုခြံထားခဲ့သလိုပဲသတိမေမမေမလျော့နဲ့တရားဘာဝနာတွေကိုပွားများတဲ့ယဟန်ဟာသတိမေလျော့တဲ့သူကိုတန်ត្រာဝိစင်ရဲ့ထဲမှာခြံထားပြီးသူကတော့နိဗ္ဗာန်ကိုလင်းမြန်စွာအာယုံပြုသွားနိုင်တယ်ဆိုပြီးတော့အဲ့ဒါလေးဟောတယ်။အာရှိတဲ့မြင်းနဲ့အာမရှိတဲ့မြင်းရှင်ပြေးရင်အာရှိတဲ့မြင်းကအာမရှိတဲ့မြင်းကိုခြံထားခဲ့သလိုသတိရှိတဲ့သူနဲ့သတိမရှိတဲ့သူအဲ့ဒီပုဂ္ဂိုလ်နှစ်ဦးမှာသတိရှိတဲ့ပုဂ္ဂိုလ်ကတရားကိုအမြဲတမ်းနိုးနိုးကြကြသတိထားနေတဲ့ပုဂ္ဂိုလ်ကမဉ္ဇဉ်ဖွဉ္ဇဉ်ပြိနိဗ္ဗာန်ကိုအလင်းမြန်အာယုံပြုနိုင်ပြီ
တတိမရှိတဲ့မနှိုးကြတဲ့အိပ်ပျော်နေတဲ့သူကိုတန္တရာဝုစင်ရဲ့ဒုက္ခထဲမှာခြံရစ်ထားခဲ့တယ်ဆိုပြီးဘုရားကအဲ့တရားလေးဟောပါတယ်အဲ့ဒါယဟန်နပါနဲ့ပတ်သက်တဲ့ဇာတ်ကြောင်းပဲဒါဒီတော့ဒီဇာတ်ကြောင်းမှာအစအနေပြန်ကောက်ကြည့်ရင်မိမိတို့အတွက်ဘာသင်ခန်းစာယူစရာရှိတယ်လဲအဲ့ဒီဇာလန်ထဲမှာထုံနှန်းစင်လာတဘာဝတွေနောက်မိမိတို့ရဲ့ပြော့ကွက်အားနည်းချက်တွေယဟန်နပါနိုင်ရှင်ပြထားတဲ့အထဲထဲမှာကိုယ့်အတွက်လည်းတော်တော်များများပါပါတယ်ယဟန်နပါရဲ့သဘာဝမှာကိုကဘယ်ယဟန်နဲ့တူသလဲဆိုတာကြည့်လိုက်လို့ရှိရင်ခကြီးရောက်မရောက်ဆိုတာလည်းပဲသဘောပေါက်တယ်ကြည့်တော့ယဟန်နပါသည်မြတ်စွာဘုရားသာသနာတော်မှာယဟန်ဝတ်တုံကအတူတူပဲငါးဝါတိုင်းတိုင်းပညာသင်ကြားတယ်ဘုရားဓမ္မတွေနာယူတယ်အတူတူပဲပြီးတဲ့အခါမှာထုံးစံအရာငါးဝပြည့်လို့တရားဓမ္မတွေသိလာတဲ့အချိန်မလုပ်ရလဲတော့ထွက်ရတဝါတွင်မိမိတို့နေရတေသအနေအစားတွေအားလုံးကိုစွန့်ပြီးတော့တော့ထွက်ခြင်းအမှုကိုပြုလုပ်ကြယဟန်ရဲ့ထုံးစံဟာတရားကိုသင်ပြီးရင်တော့ထွက်ရတဲ့ထုံးစံရှိတရားလက်ထက်ကတစ်ချိန်တစ်ခါတည်းနဲ့တရားရရင်ရဒီငါကနာလို့တရားရရင်ရအဲ့ဒါလို့မှမရရင်မလုပ်ရလဲတော့ထွက်ပြီးတရားကျင့်ဒါထုံးစံဘုရားလက်ထက်ကအဲ့တော့ဒီသဘာဝမှာသင်္ကန်းစာယူဖို့ပေါ့လေအခုခေတ်အချိန်နေမှာယဟန်တန်ဃာတွေဒီဘုရားလက်ထက်တုန်းကလို့အချိန်နေမျိုးရှိပါသေးရဲ့လားဆိုတာဒါလေးတစ်ချက်ကြည့်ရပရမဥစွာသာပေတွေကိုသင်ရမယ်ဒုတိယသာပေတွေကိုနားလဲသွားတဲ့အခါယဟန်ကိစ္စပြီးရင်တော့တော့ထွက်ကြရမလိုဘူးယဟန်ကိစ္စမပြီးခဲ့ရင်တော့ထွက်ပြီးတော့ရှင်းအောင်မယ်ယဟန်တို့ရဲ့အဓိကကိစ္စကဘာလဲဆိုရင်နိဗ္ဗာန်အာရုံပြုနိုင်မှုဟာယဟန်တို့ရဲ့လူရင်းပန်းတိုင်းအဓိကကိစ္စယဟန်ဝတ်လာတာစာတက်ဖို့တရားဟောကောင်းဖို့လူတွေကြည်ညိုဖို့နာမည်ကြီးဖို့ဒါမျိုးအတွက်မဟုတ်ဘူးတဲ့အဓိကကိစ္စကနိဗ္ဗာန်အာယုံပြုနိုင်ဖို့နိဗ္ဗာန်ကိုဂဂနနနားလည်ဖို့သိမြင်ဖို့ရရှိဖို့အဲ့ဒါလိုရင်းပဲအဲ့ဒါလိုသိပြီးဒီနောက်မှာကျန်တဲ့ကျေးဇူးရှိခဲ့ဘူးတဲ့တရားတော်မတွေအပေါ်ကျေးဇူးသတ်တော်အပြင်ဒီတရားတွေဟောအဲ့ဒါယဟန်တို့ရဲ့တောင်းဝန်ပေါ့လိုရင်းဒီတော့ယဟန်တွေရဲ့အဓိကတောင်းဝန်ဟာအဓိကရည်မှန်းချက်ဟာဘာအတွက်လဲဆိုရင်နိဗ္ဗာန်ရရည်အတွက်ပဲနိဗ္ဗာန်ကိုစိတ်ဖြင့်အာယုံပြုပြီးအေးချမ်းနိုင်ဖို့သူတို့ရဲ့ရည်ပဲချက်အဲ့ဒါနဲ့ပတ်သက်ပြီးခုခေတ်ခါမှာဘာတွေများဖြစ်သလဲဆိုတော့သာတင်တာတွေသင်ကြပါတယ်တရားတွေလည်းပဲဟောပြောကြတယ်နာမည်တွေကြီးကြခေတ်အနေနဲ့ကြီးတဲ့ခါမှာဘာမြင်ရလဲဆိုတော့ဒကမကြီးတယောက်တခါပြောဘူးတယ်ဘုရားလက်ထက်တုန်းကယဟန်တွေဟာသာတင်ပြီးတောထွက်ကြတာတွေ့ရတယ်ထုံနှန်းစင်လာရှိတယ်အခုခေတ်ယဟန်တွေကတော့သာတင်ပြီးနိုင်ငံခြားထွက်ကြတာတွေ့တယ်ထွက်တယ်ထွက်ဘယ်ထွက်ကြလဲနိုင်ငံခြားကိုထွက်ကြအခုစဉ်တို့လည်းရောက်ခွင့်ဘူးတာပဲအဲ့ဒါအခုဖြစ်နေတဲ့သဘောတော်တော်သွားကြကိုကိုတိုင်းလည်းသွားခဲ့ဘူးတော့အဲ့ဒီအခြေအနေတွေဟာတိပိုးတုံးကဦးဇင်းတို့စသွားတုံးကတငယ်ချင်းတွေကောင်းလို့ပေါ့ကောင်းတဲ့နေကောင်းလို့သူတို့ဖန်တီးပြီးတော့သူတို့ကသူတို့စီစဉ်တာပါစီစဉ်တော့ရောရောရောင်ပေါ်ရောင်နဲ့ပါသွားပါသွားတော့ဟိုကြတော့ဟိုလေဒီလေပေါ့ပြန်လာဒီကတရားဓမ္မတွေကမေးကြအရှင်မေကသာသနာပြုခီးလာဆိုတော့ပြောရခက်ကြုံလို့သွားတာဖြစ်နေတာဟုတ်ဘာသာသနာမှလည်းပြုစရာမရှိဘူးသွားတော့ဒီစင်ကာပူတို့မလေးတို့သွားတော့အဲ့မှာကလာတိုင်းမိတွေပဲပြောမှာပေါ့ဘုရားဘာသာကတော့ကိုယ့်လူမျိုးလောက်ရှိတာသူတို့လည်းပြပြလွားလွားနဲ့လှုပ်လှုပ်ရှားရှားနဲ့ဆိုတော့ကိုယ့်နေရာလူတွေတွေ့ပြီးဟိုဒီဒီရှောက်ကြည့်ပြီးပြန်လာခဲ့ရတာပဲရှိသာသနာပြုလာမေးတော့ဘာဖြစ်လို့ဖြစ်ရမှန်းလည်းမသိဘာဖျားတွေဖူးခဲ့လဲဆိုတော့ဒီတိုင်းမိမှာဘာဖျားမှရှိတာမဟုတ်ပဲကဲအဲ့တော့အဲ့ဒါကြုံခဲ့ရတဲ့အဖြစ်ပေါ့နောက်ပိုင်းခရီးစဉ်တွေကတော့တရားဟောဖို့အတွက်သွားတာတွေပါ
တရားဟောဖို့အတွက်သွားတာကတော့အထိုင်လျောက်တော့တရားဖြန့်လို့ရတာပေါ့ငကိုယ်တုံးကအဲ့လိုနိုင်ငံခြားသွားတရားဟောတာကိုယ်အတွက်ကိန်းနဲ့ကိုယ်ကတော့တော်တော်ဟုတ်ဟိုနိုင်ငံမှာစီးပွားရေးကြီးပွားရေးတွေအဆင်ပြေတော့စားဝတ်နေရေးတွေအဆင်ပြေတော့သူတို့အေးအေးချမ်းချမ်းနဲ့တရားကိုနှလုံးသွင်းနိုင်မှာပဲလို့အဲ့ဒါလို့စိတ်ကူးတာစားဝတ်နေရေးမပြေလည်လို့ရှိရင်တရားဘက်ကိုမလဲ့နိုင်ဘူးစားဝတ်နေရေးပြေလည်ရင်တော့တရားဘက်ကိုအာယုံပြူနိုင်လောက်တယ်သူတို့ကပိုပြီးတည်နိုင်လောက်တယ်တရားသတိပဋ္ဌာန်တရားဟောတဲ့ဇက်လန်လေးကိုနှလုံးသွင်းဆင်ခြင်ပြီးတော့အဲ့ဒါလို့သိကူမိတာမြတ်စွာဘုရားကမာသတိပဋ္ဌာနသုတ်တံဒေသနာတော်ကိုကုရုတိုင်းကမ္မတနိဂုံမှာဟောတယ်။ဘာဖြစ်လို့အဲ့ဒီမှာသွားဟောတယ်လဲဆိုတော့ဒီသတိပဋ္ဌာန်ဒေသနာတော်ကျန်တဲ့နေရာတွေမှာဟောရင်ကျန်တဲ့သူတွေကဂရုစိုက်ကြမှာမဟုတ်ဘူး။ကုရုတိုင်းကမ္မတနိဂုံမှာသွားဟောရင်တော့ဒီသတိပဋ္ဌာန်ဒေသနာတော်အောင်မြင်မယ်ဆိုတာဘုရားကသိတာပေါ့။ဘာဖြစ်လို့အောင်မြင်တယ်လဲဆိုတော့အဲ့ဒီကုရုတိုင်းဟာဆံရည်စဘာပေါ်များပြီးလူတွေကအစားတော့ဝဝလင်းလင်းစားအစားတော့ဝဝလင်းလင်းစားတော့စိတ်ချမ်းသာတာပေါ့စိတ်ချမ်းသာတော့တရားကိုအာယုံပြုနိုင်တယ်ဆိုပြီးအဲ့ဒီနေရာမှာဟောတာအဲ့ဒါလေးမှန်းပြီးတော့နိုင်ငံခြားသွားပြီးတရားဟောမိသူတို့တော့ဘိုက်ဝဝစားရတယ်ဟိုမှာအေးအေးဆေးဆေးချမ်းချမ်းသာသာနဲ့နေရတော့တရားပြောရင်သူတို့တော်တော်နားလည်မယ်လို့တွေ့တာတကယ်တကယ်ရောက်သွားတော့သိပ်မထူးဟိုမှာတယောက်တစ်ပေါက်နဲ့ဘိုက်တော့ပြေပါရဲ့လူတွေကမညီကြဘူးတယောက်တစ်ပေါက်ပြောတာလည်းမကြားကြနာတော့လာနာကြတာပဲတရားကိုသေးချာတိသလားဆိုတော့အားရလောက်အောင်မတွေ့ရဒါစင်ကာပူဩစတြေးလျဟိုးဥရောပအဲ့ဘက်တွေသွားပြီးတော့တိလာခဲ့ရတဲ့အတိပေါ့အဲ့ဒီမှာပြောတော့ဉာဏ်လဲထိုက်လျောက်တော့ရှိကြပါတယ်။သဝနေရေးလည်းပြည့်စုံကြ။သို့တော့အကျင့်ကမပြောက်ဘူး။မကောင်းတဲ့အကျင့်တွေကမပြောက်။အဲလိုသူတို့အကျင့်ကမညီညွတ်တာပေါ့အဓိက။ညီညွတ်မှုမရှိတဲ့အခါကျတော့တဝူးနဲ့တဝူးဟာစောင်းမြောင်ပြီးတရားကိုနှလုံးမသွင်းနိုင်တာတွေ့ရ။ပြောပြမယ့်တရားကိုနားမလည်ဘူးဆိုတာဟုတ်ပဲ။နေရိုးနေစဉ်အတိုင်းပဲကြည်တော့ဒါအခုလောလောဆယ်ဖြစ်စဉ်လေးပြောပြတာပါဘုရားလက်ထက်ကထုံနှန်းစင်လာနဲ့ဘုရားလက်ထက်တုန်းကယဟန်နေတော်ထွက်ကြတယ်ယခုခေတ်ယဟန်နေနိုင်ငံသားထွက်ထွက်တာတော့အမျိုးမျိုးပေါ့ခုနအလေပတ်ထွက်တာရှိသလိုတရားဟောထွက်တာရှိသလိုပညာသင်ဖို့ထွက်တာလည်းရှိတယ်အိန္ဒိယတို့ဒိဋ္ဌိလင်္ကာတို့သွားပြီးဘုရားလည်းဘူးပညာလည်းသင်ဆိုပြီး MA တွေPhD ရေသွားယူကြပညာသွားသင်တယ်ဆိုတာဒီမှာသင်တရားပိဋကသုံးပုံကမရှိတော့ဘူးလို့ထင်ပုံရပါတယ်ဟိုမှာသွားသင်ကြဘာတွေသင်လဲတော့မပြောတော့ဘူးပြန်လာတော့ဘွဲတော့ရလာကြခေတ္တနိုင်ငံသားထွက်တဲ့အကြောင်းပေါ့အခုအဲ့ဒီလမ်းကြောင်းကြီးပဲခင်းနေကြအဲ့ဒါတွေ့ခဲ့ရတဲ့အတွေ့အကြုံပေါ့ဦးဇင်းတို့ဖြစ်ခဲ့တဲ့အခြေအနေကိုတုံးကလည်းဟိုအစားတုံးကတော့ရောင်တိရောင်ဝါနဲ့ဘာရလို့မဟုတ်ဘူးတရားဟောဖို့ရည်ရွယ်ချက်နဲ့သွားပြန်တော့လည်းပဲအခုပြောခဲ့တဲ့အတိုင်းပါပဲ။ဟောပုဂ္ဂိုလ်တွေထင်ကြီးပြီးဟောသူတို့ကလည်းဘာမှမထူဘူးဒီအတိုင်းပဲ။ဒီရတူတယ်လို့ပဲ။နော်ပြောလည်းမကြားပါဘူး။အဲ့တော့အဲ့ဒီကိစ္စကလည်းပဲတော်တော်အရေးကြီးပါတယ်။တရားဟာတေချာအာယုံပြုလိုက်ရင်သိနိုင်တဲ့အခြေအနေရှိရတာနဲ့ကိုမသိကြဘူး။အဲ့ဒီတော့ယဟန်နှစ်ပါးအဲ့ဒီလိုနဲ့ပဲတော်တဲ့မှာတရားအထုတ်ကြတော့ပထမယဟန်ရဲ့ပြုလုပ်ဆောင်ရွက်ချက်ဟာဘာတွေ့ရလဲဆိုရင်မိလုံပြီးတော့စကားပြောနေတာပဲရှိတယ်။တော်ရတင်ရစုပေါင်းစကားပြောအဲ့ဒါနဲ့အချိန်ကုန်လူလုံးဝမဲ့အလုပ်ကိုအလွဲသုံးစားလုပ်လိုက်တယ်မလုပ်ဘဲနဲ့ချိန်တွေကိုအလွဲသုံးစားလုပ်လိုက်ဘာဖြစ်လို့အဲ့လိုလုပ်လဲဆိုပါရမီရနည်းတာပါရမီနည်းတယ်ဆိုတာမြင့်မြတ်တဲ့သူတို့ရဲ့ဖြစ်ရထဲမှာအဲ့လိုစိတ်မျိုးမထားနိုင်ဒုတိယယဟန်ကြတော့သူဘာလုပ်တယ်လဲညရဲ့စောစောပိုင်းမှာတိတ်ဆိတ်ငြိမ်သက်သွားတဲ့အချိန်တရားကိုစူးစမ်းပြီးတော့ဆင်ခြင်နှလုံးသွင်းတယ်
ညင်းလေလောက်မှာအနာယူတယ်။မိုးလင်းပိုင်းလောက်မှာစောစောထပြီးတိတ်ဆိတ်ငြိမ်သက်နေတဲ့အချိန်တရားကိုကြိုးစားပွားများအားထုတ်တဲ့အခါသိမကြခင်မဲ့ယဟန္တာဖြစ်ယဟန္တာဖြစ်တော့သူ့ပို့ပေါ်မနေပါဘူးပရမယဟန်ကိုတတိပေးတယ်။ဘာတတိပေးလဲမိလုံမိအချိန်မကုန်စေနဲ့မိလုံမိအချိန်မကုန်စေနဲ့မေးလျော့တဲ့သူအတွက်အပေလေးပါးဟာကိုယ်အိမ်ရာလိုပဲအစိမ့်နေတဲ့ဘဝကတက်နိုင်မှာမဟုတ်ဘူးပေါ့မယိုသားခြင်းဖြင့်မြတ်စွာဘုရားရဲ့ကျေနပ်မှုကိုရဖို့တော့မမျှော်လင့်နဲ့တဲ့ဒါပြောတဲ့စကားလေးသိကောင်းတာလုံနေတဲ့အလုံမားတာကိုတစ်ချက်ထောက်ပြတယ်အဲ့ဒီရဲ့ရလက်ကိုတစ်ချက်ထောက်ပြတယ်နောက်ဆုံးမိတ်မှာအရေးကြီးတဲ့မြတ်စွာဘုရားကိုညွန်ပြပြီးတော့ဘယုဒ္ဓဆိုင်ရှိအောင်ပြောတယ်မယိုသားချင်းဖြင့်မြတ်စွာဘုရားကဒီနှက်မှာမဟုတ်ဘူးတဲ့အဲဒီစကားလေးမှတ်ထားပါတရားရသွားတဲ့ဆိုတဲ့ပုဂ္ဂိုလ်ကယိုသားတဲ့ပုဂ္ဂိုလ်တရားရတာမယိုသားတဲ့ပုဂ္ဂိုလ်တရားမရဘူးတရားရရင်တရားသိရင်ဘုရားကဂျေနှက်တယ်တရားမရရင်တော့ဘုရားကတရားမရဖို့တရားရဖို့အတွက်လူတွေတရားရစေခြင်းလို့ပွင့်လာတဲ့ဘုရားတရားမရတော့မြတ်စွာဘုရားဂျေနှက်မှာမဟုတ်ဘူးဆိုတာဟိုဒေါသထွက်မှာပြောတာမဟုတ်ဘူးဉာဏ်မှုကိုရမှာမဟုတ်ဘူးဆိုတဲ့သဘောပြောပြတယ်။တရားမသိရင်လည်းအဲ့ဒီပုဂ္ဂိုလ်ကအစဉ်အတန်နှိမ့်နေဦးမှာပဲဆိုတဲ့သဘောလည်းပြတယ်။ဘာဖြစ်လို့တရားကိုမသိနိုင်လဲဆိုတော့အချိန်ကိုအလားတဖြုံးနေလို့တရားမသိကြတာဆိုပြီးဒါလေးလည်းထောက်ပြသွား။အဲ့လိုပြောပေမဲ့ပထမယဟန်ကနားမဝင်အပြောအဆိုကခက်တယ်ခေါ်တယ်။ပြောတာကိုနားမလဲဘူးနားမဝင်ဘူးပြောဆိုအပ်ခဲ့တော့ဒုတိယယဟန်ကအပင်မှန်ခံပြီးမပြောတော့ဘုရားဘက်ကပြောခဲ့တယ်ဘုရားဘလို့လူမျိုးတရားဟောလဲတိလောက်တဲ့သူကိုတရားဟောတယ်မတိလောက်တဲ့သူကိုအပင်မှန်ခံပြီးဘုရားတရားမဟောဘူးလို့ပြောခဲ့ပါတယ်မနိုင်တဲ့သူကိုဆိုင်းကြီးထန်ခိုင်းလို့တော့အဲ့ဆိုင်းကြီးဘယ်မှရောက်မှာမဟုတ်ဘူးနိုင်တဲ့သူကိုရွှေ့ခိုင်းမှဒီဆိုင်းကြီးဟာလူရင်းကိုရောက်မှာအဲ့ဒီဥပမာလိုပဲမတိလောက်တဲ့သူကိုပြောလို့ကတော့ဘာမှတိမှာမဟုတ်ဘူးတိလောက်တဲ့သူပြောမှတိမှာအတိညာစွမ်းရည်ရှိတဲ့သူကိုပြောမှနားထောင်တတ်တဲ့သူကိုပြောမှတရားဟာအချင်းပြေမှနားထောင်တတ်တဲ့သူမဟုတ်ရင်တရားကဘလောက်ပြောပြောနားဝင်မှမဟုတ်ဘူးဆိုတာအဲ့ဒါလေးပြောလို့ရင်အခုလည်းပဲကိုဟာတကိုပြန်စဉ်းစားကြည့်မိမိတို့ဘဝမှာတရားတွေတလောက်တောင်နာပြီးတော့ကိုကြားမှကြားပါရဲ့လားလို့မေးကြည့်မကြားရင်ပြောရဆိုပါခက်တရားမှနားမလဲရင်အပြောခက်တဲ့သူစီရင်တဲ့မှာကိုယ်လည်းပါသွားတရားနားလဲလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာပြောရဆိုပါလွယ်တဲ့ပုဂ္ဂိုလ်ခုပြောတာပြောတယ်မကြားဘူးဆိုရင်အပြောရဆိုပါခက်တဲ့သူလိုပဲနှစ်ဘိတ်တည်းလို့ဖြစ်တာခဲအဲ့တော့အဲ့လိုမကြားခြင်းဖြင့်တရားကတော့ရမှာမဟုတ်ဘူးဒါလေးလည်းပဲသဘောပေါက်အောင်သင်စားပေါ့မိမိတို့ရဲ့အာနယ်ချက်ကိုယ်တရားတွေနာထားတယ်တရားတွေဒီတရားတွေကိုကြားမှကြားပါရဲ့လားနားမလဲရင်မကြားတာနဲ့အတူတူပဲနားလဲမှအဲ့ဒီတရားကိုကြားတယ်လို့ခေါ်တာနားမလဲရင်တရားကတိပီပီပျောက်သွားတာဘာမှမထူကြားပြီးပျောက်သွားတာအဲ့တော့နားမလဲဘူးဆိုရင်မကြားတာနဲ့အတူတူပဲနားမလဲလို့မကြားဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာအပြောအဆိုကခက်တဲ့သူစရင်နဲ့ရောက်သွားရောပါဠိလိုဒုပ္ပဇာခေါ်ပြောဆိုခဲ့တဲ့သူဆိုရင်နောက်ပြောဖို့မလွယ်ဘူးမပြောချင်ဘူးကဲဒါပထမယဟန်နဲ့ဒုတိယယဟန်ရဲ့အခြေအနေပေါ့အဲဒီတော့ဒုတိယယဟန်ကအဲ့ဒါလိုသတိပေးပေမဲ့ပထမယဟန်ကမကြောက်ဘူးနားမလည်ဘူးခယူးမဆိုင်ပေါတိဘောဆပဲနေတယ်ထုံစံအတိုင်းနေပြီးတော့သူကတကယ်လေးလေးနက်နက်အလုံးလုံးနေတဲ့ပုံကိုမမှန်ကန်ကန်လုံးနေတဲ့ပုံကိုတော့သူကတော့အပြစ်တင်လိုက်သေးတယ်ဘုရားတရားထုတ်နေတဲ့အချိန်သူကသတိမထားဘူးသူကမီးလုံနေတာဘူးဘောကအိမ်မဲ့အချိန်အနာယူမဲ့အချိန်ကြတော့သူကသွားနှောက်ရှက်ဟာယဟန်တော့ထွက်လာတာအိပ်ဖို့မဟုတ်ဘူးသွားပြီးတော့သူများကိုသွားပြီးအနှောက်ရှက်ပေးတယ်မဟုတ်တဲ့သူကဟုတ်တဲ့သူကိုအမြဲတမ်းပြဿနာရှာဟုတ်တဲ့သူကသတိပေးလို့ရရင်ရမှန်ကန်တဲ့သူကသတိပေးလို့ရရင်ရမရရင်မပြောတော့မမှန်တဲ့သူကြတော့မှန်တဲ့သူကိုအမြဲတမ်းအပြစ်ရှာတယ်ဆိုတာအဲ့ဒါတဘာဝအိန္ဒြေတွေကမရင်ကျက်စိတ်ဓာတ်ကနုနယ်တော့သူ့ထက်သာသွားမှာကိုလည်းပဲမလိုလားဘူး။ तू ကလည်းသူ့ထက်သာတယ်ဆိုတဲ့အကြောင်းပြချင်တယ်။ तू ကမအိပ်ဘူး။
ကျိုးစားနေတယ်ဗောမအိမ်မနေနဲ့နေတယ်ဗောနုံနုံကြကြနေတယ်ဗောဟိုယဟန်ကိုတော့အလကားအိတ်နေတာပဲဟိုအိတ်တဲ့အချိန်ကလေးသူကမိဖမ်းပြီးတော့ပြဿနာရှာတယ်ကဲအဲ့တော့အဲ့ဒါလေးလည်းပဲတင်စားကြည့်တဝူးကတဝူးကိုအပြစ်ပြောတယ်ဆိုရင်အာနေတဲ့သူကသူ့မှာအပြစ်ရှိရင်သူ့အပြစ်ကိုပြောင်းအောင်သူများကိုအပြစ်ဖိပြောတတ်တယ်ဒါသဘာဝဒါမိမိတို့သင်ခန်းစာယူရမယ့်အချက်ကိုကမဟုတ်လို့ရှိရင်သူများကိုအပြစ်ပြောတတ်ကိုမဟုတ်တာပြောက်အောင်လို့အခုယဟန်နှစ်ပါးမှနိုင်ရှင်ကြည့်တော့အဲ့ဒါလိုတွေ့ရအဲ့လိုပြောပေမဲ့ဟိုယဟန်ကတော့သူ့အလုပ်သူလုပ်နေတာပဲခဲဒီတော့ပထမယဟန်ကအပြောအဖြစ်လည်းပဲခြေနေရမကောင်းပါဘူးအလုပ်ကင်အဖြစ်လည်းပဲတရားထုတ်တဲ့ပုံစံမပေါ်ဘူးပုံစံမပေါ်တော့သူ့မှာတီလဆိုတဲ့အကျင့်ပြက်တာတီလဆိုတဲ့အကျင့်ပြက်တော့အကျင့်မကျင့်တော့တမာရီကလည်းမရှိတမာရီလည်းပြက်တမာရီပြက်တော့ပညာဆိုတဲ့အသိဉာဏ်ကလည်းမတက်ဘူးတော့တဲ့သွားနေပြီးတော့တရားထုတ်မယ်ဆိုပြီးသွားနေပေမဲ့တရားထုတ်တဲ့ပုံစံမပေါက်ခဲနဲ့ပြက်စီးတဲ့စည်းရင်းနဲ့ရောက်ဘာပြက်လဲတီလတမာရီပညာပြက်ဒီနေရာမှာတို့တဲ့ကြီးပွားဖို့နဲ့ဆုပ်ယုပ်ပြည့်စည်ဖို့ဆိုတဲ့အချက်တွေကိုမြတ်စွာဘုရားဟောကြားထားတာတွေ့ရတယ်။တို့တဲ့ကြီးပွားတဲ့ပုဂ္ဂိုလ်အတွက်ဟာအချက်၄ချက်ရှိ။ဆုပ်ယုပ်ပြည့်စည်တဲ့ပုဂ္ဂိုလ်အတွက်အချက်၄ချက်ရှိ။ဆုပ်ယုပ်ပြည့်စည်တော်မဲ့ပုဂ္ဂိုလ်အတွက်ဟာအချက်၄ချက်ကဘာတွေလဲဆိုတော့ပြည့်လျင်မပြင်းပျောက်လျင်မရှာဘလဘွားသုံးညံတုံးသူအားအမှုထား၄ပါးပြည့်စည်ကြောင်းဆိုပြီးတော့ကိုတုံးကတံ္ဍရာတရား၄ပါးအနေနဲ့ပြောခဲ့ဘူးတဲ့ဒါကတော့တာမန်ပြောခဲ့တာအခုကတော့ဒီတရားအထုတ်တဲ့လမ်းကြောင်းပေါ်မှာအဆင့်မြင့်ပေါ့ထပ်ပြီးတော့ပြောလိုက်တာပဲပြည့်လျင်မပြင်းပျောက်လျင်မရှာဘလဘွားသုံးညံတုံးသူအားအမှုထား၄ပါးပြည့်စည်ကြောင်းမိမိတို့ဘဝမှာလူမှုရေးလို့ခေါ်တဲ့သာဝဏေရေးကျမ်းမာရေးအဲ့ဒီကိစ္စတွေမှာလည်းပဲဒီချက်၄ချက်ချိနေရင်အဲ့ဒီပုဂ္ဂိုလ်ဟာမတိုးတက်ဘူးပြည့်စည်မယ်ဆုပ်ယုပ်ဒီချက်၄ချက်မရှိတော့မှအဲ့ဒီပုဂ္ဂိုလ်တိုးတက်မယ်မပြည့်စည်ဘူးတရားအထုတ်တဲ့နေရာမှာလည်းဒီတိုင်းပဲဒီချက်၄ချက်နဲ့ဆုံနေရင်ဒီချက်၄ချက်ထဲကတစ်ချက်ချက်ညှိနေရင်အဲ့ဒီပုဂ္ဂိုလ်အတွက်တရားမတက်ဘူးတရားမတိုးတက်ဘူးပြက်လျင်မပြင်းပျောက်လျင်မရှာဘလဖွာသုံးညံတုံးသူဟာအမှုထား၄ပါးပြည့်စည်ကြောင်းဆုပ်ယုပ်ကြောင်းမတိုးတက်ကြောင်းအတူတူပဲပြည့်စည်ပြီဆိုတဲ့ကဆုပ်ယုပ်သွားပြီမတိုးတက်တော့အခုပရမယဟန်ဟာကြည်စမ်းပါဘာတွေပြက်နေလဲဆိုတော့တောထပီတရားထုတ်ပါတယ်ပြောပေမဲ့သီလပြက်တယ်သမာဓိပြက်တယ်ပညာပြက်တယ်ပြက်တာကိုသူပြင်သလားဆိုတော့မပြင်ဘူးပြက်လျင်မပြင်းရင်ဖြေဆယ်ပြက်ဖို့ပဲရှိတာနောက်တစ်ချက်ကပျောက်လျင်မရှာသူပျောက်တာကိုပျောက်မှန်တော့မသိရှာဘာပျောက်လဲဆိုတော့ယဟန်တရားထုတ်တဲ့အခါမှာတရားအာယုံနမိတ်ဆိုတာရှိပါတယ်ဘုရားဘက်ကပြောခဲ့တယ်အယူမားဆိုတဲ့ဒိဋ္ဌိပျောက်ဖို့အတွက်တရားအာယုံနမိတ်ယူရလူဟာကလားမဟုတ်ပါဘူးဆိုတာတစ်ချက်ယုံနာဟာလူမဟုတ်ပါဘူးဆိုတာတစ်ချက်ဖြစ်ပြက်ဟာယုံနာမဟုတ်ပါဘူးနိဗ္ဗာန်ဟာဖြစ်ပြက်မဟုတ်ပါဘူးဆိုတာပြောခဲ့အဲ့ဒါကိုတခါပြန်လှည့်လိုက်ပြောရတာလှည့်ပြီးပြောသွားတော့နားလည်ချင်မှနားလည်မယ်ကလားတို့တရုတ်တို့ပျောက်သွားတော့မှလူလို့မြင်တတ်တယ်ယုံနာကိုလူပျောက်သွားတော့မှယုံနာကိုမြင်တယ်ယုံနံပျောက်တော့မှဖြစ်ပျက်ကိုမြင်တယ်ဖြစ်ပျက်ပျောက်တော့မှနိဗ္ဗာန်ကိုမြင်တယ်အဲ့ဒါအမြင်မှန်ပေါ့မြင်ကွင်းတွေအမျိုးမျိုးရှိအဲ့တော့မိမိတို့အာယုံပြုတဲ့အခါမှာတရုပ်ပမာကလားလို့အာယုံပြုရင်တရုပ်ပမာကလားဖြစ်တာအဲ့ဒီအာယုံပျောက်သွားရင်လူဆိုတဲ့သာမန်လူအာယုံပေါ့လေလူလို့အာယုံပြုရင်လူဖြစ်တာပဲလူပြောက်သွားတော့မှယုံနံဆိုတဲ့အာယုံပေါ်တယ်။
ယုံနာအယုံပေါ်တဲ့အချိန်ကျမှလူဆိုတဲ့အယုံပြောက်ယုံနာလို့အယုံပြုတ်ရင်ယုံနာဖြစ်တာပဲယုံနာမဟုတ်ပါဘူးဖြစ်ပြက်လို့အယုံပြုတ်လိုက်ရင်ယုံနာဟာပျောက်သွားဖြစ်ပြက်အယုံကိုဖျောက်ပလိုက်လို့ရှိရင်နိဗ္ဗာန်အယုံရောက်လာတာပဲဒါဆင်းတဲ့သွားတာအဲ့ဒီတော့ဒီအယုံနမိတ်ဆိုတာပျောက်သွားရင်ပြန်ရှာပျောက်သွားတာကိုပြန်မရှာရင်အဲ့ဒီပုဂ္ဂိုလ်ဆုပ်ယုပ်ပြည့်စည်တာဘာမှမတိုးတက်တော့ဒါကြောင့်ပြက်လျင်မပြင်ပျောက်လျင်မရှာလောကမှာဇီဝရေးကြီးဝါရေးလုပ်တဲ့သူတွေပြည့်စည်ဥစ္စာလေးပျောက်သွားရင်ကိုယ့်ပြည့်စည်ဥစ္စာပျောက်ဝန်ပြန်ရှာကုံဆုံးသွားရင်ပြန်ဖြည့်ရဒီနေ့ငွေတရားထွက်သွားရင်နောက်တစ်နေ့အဲ့တရားပြည့်အောင်ပြန်ဖြည့်ရမဖြည့်ရင်သူဆုံးရှုံးပြည့်စည်ပြီးနောက်တစ်ဖြည့်ဖြည့်မွဲတေသွားတယ်ကိုယ်သုံးနေတဲ့ပြည့်စည်လေးပျောက်ရင်ဒေါင်းတောက်အောင်ရှာရဟာဒါလေးဘယ်နှမှာပါလိမ့်ပြီးရင်သူ့နေရာနဲ့သူသေးချာပြန်ထားရောက်တာမရှာရင်နောက်ထပ်လည်းတွေ့မှာမဟုတ်တော့အဲ့ဒါလိုပဲတရားလဲဒီတိုင်းပဲအာယုံပျောက်သွားရင်တရားအာယုံပျောက်သွားရင်နမိတ်အာယုံပျောက်သွားရင်ရအောင်ရှာအဲသီလသမာဓိပညာပြည့်နေတာကိုလည်းမပြင်ဘူးဒီတိုင်းပဲနေရိုးနေစဉ်အတိုင်းပဲကဲဖြစ်တယ်လို့ပဲသွားกว่าဆိုရင်ပြည့်တာကိုမပြင်လည်းပဲရှေ့ဆက်ပြည့်စည်တာပဲမိုးရိုနေတဲ့အိမ်မပြင်မဲနဲ့ထားအောက်ကကျမ်းမှာဆိုရောပြောက်လင်မရှာပြောက်သွားတဲ့ပစ္စည်းပြန်မရှာရင်ဘာမှသုံးလို့မရတော့သလိုအာယုန်နမိတ်တွေပြောက်သွားပြီဆိုလို့ရှိရင်တမာရီတွေပြောက်သွားပြီပညာတွေပြောက်သွားပြီမရှာဘဲနဲ့ထားရင်အဲ့ဒီအာယုန်နမိတ်တွေတမာရီတွေပညာတွေကဘယ်တော့မှပြန်ပေါ်လာမှာမဟုတ်အဲ့တော့ပြောက်ရင်ပြန်ရှာဘာနဲ့ရှာလဲဆိုတော့အခုဘုရားဟောထားတဲ့တတိထားလိုက်ဒီအာယုန်ဟာပြန်ပေါ်တာတတိထားလိုက်လို့ရှိရင်ပြက်တာကိုပြင်တတ်တတိထားလိုက်လို့ရှိရင်ပျောက်တာပြန်ပေါ်လာတတိရတယ်ဩဘယ်နှမှာပါရှိတာပဲဟာဒီနေရာမှာတွေ့ပြီဆိုပြီးတော့အဲ့တော့ပြက်လင်မပြင်ပျောက်လင်မရှာဘလဘွားသုံးကိုရထားတဲ့ဘဝလေးကိုတန်ဖိုးမရှိစွာနဲ့အသုံးချကြဒီနေ့လာလဲဒါနေ့လာလဲဒါစောင်းနေရေးညမာရေးជីវ ாய ရေးစီဝါရေးလူမှုရေးအဲ့ဓာရီနဲ့ပဲအသုံးချနေကြ။ကိုရထားတဲ့ဘဝတန်ဖိုးရှိလို့ရှိမှလည်းမသိကြ။မသိတော့ဘလဘွားသုံးတယ်ဆိုတဲ့သဘောပဲတန်ဖိုးမထားကြ။ကိုရထားတဲ့ဘဝကိုတန်ဖိုးမရှိစွာနဲ့အသုံးချကြ။သာဝတိရေကျမ်းမာရေးဆိုတာဘလောက်ပြင်ပြင်ဘာမှထူးတာမဟုတ်ဘူး။ပြင်ရင်းနဲ့ပြက်တဲ့အရာတွေကြီးပဲအကောင်းလာလာအဆိုးလာလာအပြည့်ထဲထဲဆိုပြီးတော့ဟိုတစ်ဘက်ကသတိပေးခဲ့။ပြဲ့မဲ့အရာကြီးကိုကိုကဂယုတစိုက်လိုက်ပြင်းမနေနဲ့လိုက်တင်အလျားတင်လေးတာသွားတားမရတဲ့ရေမမှန်ကန်ကန်စီးဖို့ပဲအဲ့ဒါလောက်လုပ်ပေးုံပဲအဲ့ဒါကြီးအတင်းတားနေရင်မနိုင်ဝန်ထမ်းတော့ဒုက္ခရောက်တာပဲရှိအခုမိမိတို့ဘဝလည်းပဲဒီရေတွေမှာအာယုံကစိုက်ပြီးကိုယ်တန်ဖိုးရှိတဲ့ဘဝကိုဘလဘွားသုံးနေဆိုတာတန်ဖိုးမထားပဲနဲ့အသုံးပြုနေကြဟိုတော့ကအလူတစ်ခုမှာတရားနာကျင်ပါတယ်ဆိုတာနဲ့တီးကြပင့်လို့အဲဒီဆရာတော်ကြီးတွေရှိတဲ့ဂျာကတရားတစ်ပုဒ်ဟောခဲ့ရတယ်။ဗာတရားဟောခဲ့လဲဆိုတော့အလူဒါနပြုတယ်ဆိုတာလက်ထဲကိုတန်ဖိုးရှိတဲ့ဗြဟ္မကြီးတစ်ခုရလာတာနဲ့တူတယ်။အဲ့ဒီတန်ဖိုးရှိတဲ့ဗြဟ္မကိုကိုသုံးရင်သုံးနိုင်တယ်လို့တန်ဖိုးဟာတက်တယ်။ဒီတန်တဲ့ဗြဟ္မအတိုင်းမြည်တစ်ခုလုံးနဲ့လဲပြီးတော့သုံးရင်လည်းရ။အေးဒါပေမဲ့အဲ့ဒီတန်ဖိုးမသိလို့ရှိရင်တော်ရတဲ့ရဟာနဲ့လဲပြီးသုံးလိုက်ရင်လည်းဖြစ်တာ။နောက်ဆုံးအညံ့ဆုံးဆင့်နေအချင်းပြောရင်ဒီပြည်တန်တဲ့ဗြဟ္မခွေးလက်ထဲရောက်သွားတယ်ပဲဆိုကြပါစို့ခွေးဟာဒီပြည်တန်တဲ့ဗြဟ္မသူကောင်းကောင်းမှုမှုသုံးဖို့အတိညာကမရှိဘူး။ဒီပြည်တန်တဲ့ဗြဟ္မခွေးလက်ထဲရောက်ရင်အဲ့ဒီခွေးဟာဘာနဲ့လဲမလဲလို့မေးကြည့်သူကမစင်နဲ့သူလဲမှာပေါ့ပြည်တန်တဲ့ဗြဟ္မကို तू ကတန်ဖိုးရှိမှမသိတော့ तू ကမစင်တန်ဖိုးထားတော့ပြည်တန်တဲ့ဗြဟ္မမစင်နဲ့လဲပြီး तू စားမှာပဲအဲ့ဒီဥပမာလေးနဲ့ထောက်ပြတိုင်းပြည်တစ်ခုလုံးရနိုင်လောက်တဲ့တန်ဖိုးရှိတဲ့ဗြဟ္မကြီးလက်ထဲရထားရတာနဲ့ခွေးလိုမျိုးတရိษံအဲ့ဒီတရိษံလက်ထဲအဲ့ဒီပြည်တန်တဲ့ဗြဟ္မရောက်ရင်ခွေးဟာဗြဟ္မနဲ့ဘာနဲ့လဲမလဲဆိုတော့မစင်နဲ့ပဲသူလဲပြီးစားမှာ။ဘာဖြစ်လို့လဲသူတန်ဖိုးရှိမှမသိလို့
အဲ့လိုပဲလူဒါနတစ်ခုပြုလုပ်တဲ့ပုဂ္ဂိုလ်ဟာဒီဒါနဖြင့်သူလဲမယ်ဆိုရင်နိဗ္ဗာန်နဲ့လည်းလဲလို့ရ။နိဗ္ဗာန်သူဂတိနဲ့လဲလို့ရ။အဲ့လိုလဲလို့ရတာသူရနိုင်ရဲ့ဒါနဲ့အဆင့်မြင့်တာကိုလဲလို့ရနိုင်ရဲ့ဒါနဲ့သူမသိပါဘူးဆိုရင်ခုနပြည်တန်တဲ့ဗြဟ္မမစင်နဲ့လဲစားသလိုတံပိုးမရှိတာနဲ့ပဲလဲလှယ်ပြီးယူသွားတတ်နိုင်ယူသွားတတ်ကြတယ်ဆိုပြီးအဲ့ဒီတော့ကအခါပြောခဲ့ဘူး။အခုမိမိတို့ရနေတဲ့လူဘဝဟာယဟန္တာတီဖြစ်နိုင်တဲ့အခြေအနေဘဝကိုလဲမယ်ဆိုရင်ယဟန္တာအခြေအနေထိရောက်အောင်လဲယူလို့ရနိဗ္ဗာန်အာယုံပြုဖို့ဆိုတာသောတာပန်တဂရကံအနာဂံဆိုတာရနိုင်တာကြီးပဲလဲလို့ရဒါပေမဲ့ကိုကအဲ့ဒါနဲ့မလဲဘဲနဲ့ကိုဘဝကိုဘလဘဝသုံးနဲ့တံပိုးမထားဘဲနဲ့သာကတောက်ခါမိကယောကပြောကဆိုကနဲ့အပယ်လေးပါးနဲ့ပဲလဲနေကြအဲ့ဒါဘဝကိုဘလဘွားသုံးနဲ့ခေါ်တာတံပိုးမထားဘူးလို့ပြောတာအဲ့ဒီဘလဘွားသုံးတဲ့သူဟာတိုးတက်ဖို့မရှိဘူးဆုပ်ယုပ်ပျက်စီးဖို့ပဲရှိကိုဘဝဟာတံပိုးထားမယ်ဆိုရင်ထားသလောက်ပြည်တန်တဲ့ပရမညာနဲ့တူတယ်အဲ့ဒါကိုနားမလည်ဘူးဆိုရင်အခုရလာတဲ့လူဘဝအဲ့လိုတံပိုးရှိမှနားမလည်ဘူးဆိုရင်ဘာနဲ့လဲစားတဲ့အဆင့်အောင်ရောက်သွားလဲဆိုတော့ခုနပြောတဲ့ပြည်တန်တဲ့ပရမညာမစင်နဲ့လဲစားတဲ့အဆင့်ထိအောင်ရောက်သွားနိုင်ရဒါကိုဘလဘွားသုံးနဲ့ခေါ်တယ်တံပိုးရှိတာကိုရှိမှမသိတော့အလဟတသုံးပလိုက်တယ်တောကြီးရောကြီးသုံးပလိုက်တယ်ဒါသုံးပေသုံးကြတော့လင်္ကာချော့အောင်ဘလဘွားသုံးနဲ့ခေါ်တာပေါ့တံပိုးမထားဘဲနဲ့အသုံးပြုလိုက်တယ်လို့ခဲဒါဆိုရင်ဒါသတိထားမယ်ချက်ပေါ့ကိုဘဝထိုက်ထိုက်တန်တန်ရထားရတဲ့နဲ့လူဘဝခေါင်းချေလက်မျက်စိအစုံလင်ပါရတဲ့နဲ့တရားသိနိုင်ရတဲ့နဲ့အဲတရားနဲ့မလဲဘဲနဲ့ဘဝကိုစောင့်တည်ရေးလေးသမင်းတပကံစားလောက်ရေးနဲ့အဝတ်စားလေးဘိုးဝါလောက်ရေးအနေထိုင်လေးနည်းနည်းပါးပါးနေရလောက်ရေးနဲ့လဲမယ်ဆိုရင်ဒီတန်တဲ့ဗြဟ္မာမစင်နဲ့လဲစားသလိုအများအပြားအဲ့ဒါတွေ့ရတော်တော်သတိထားမယ်အချက်ပေါ့လေတံပိုးမရှိတဲ့အရာနဲ့ပဲပြေးပြေးပြီးလဲနေတတ်ကြအလူတခုလောက်တဲ့အခါမှာအဓိကဘာကြလဲဆိုတရားနာမှုအဓိကကြကုသိုလ်ကောင်းမှုလုပ်တဲ့အခါမှာတရားသိရင်ကုသိုလ်ကောင်းမှုလုပ်နိုင်တယ်။တရားမသိတဲ့သူကကုသိုလ်ကောင်းမှုမလုပ်နိုင်ဘူး။တရားသိဖို့အတွက်တရားနာ။ဒါပေမဲ့အလူလုပ်တဲ့အခါတိုင်းအကဲခတ်ကြည့်တယ်။အဲ့ဒီအဓိကကြတဲ့တရားနာမှုကိစ္စကြတော့ပေါ့တော်ကြီးရော်ကြီးပဲပေါ့ဒီပေါ့ဆာ။တရားဆိုတူမဆိုပြီးတော့ဒီလိုလာသေးတယ်။အဲစားဖို့တောက်ဖို့ကြတော့အဓိကထားရ။အေးမပါတဲ့ဟာနေ့တိုင်းစားနေရတဲ့အစားတော့ကြတော့အဓိကထားရ။အဲ့ဒီလိုမှအစားတောက်နဲ့မစီယုံဘူးသူတို့အကြိုက်လိုက်ပြီးမစီယုံဘူးဆိုရင်အဲ့ဒါခုခေတ်ခါမှာခြေနေရမကောင်းဘုန်းကြီးတွေအခက်ခဲကအဲ့ဒီနေရာမှာတခါလေကြုံကဘလို့ကြုံလဲဆိုတော့ဒါကိုတွေ့ပေါ့ဘုရားတို့ကြောင်းရှိတော့ကြောင်းမှာသုံးဆန်တိုင်းပဲခုနသာမန်အဖြစ်တခါဒကမတွေဟာသူတို့အစဉ်ပြေပြေသလိုလူတန်းတွေလောက်ကြကထိန်စကထိန်ရာဒီကထိန်လူပေါ့ဝါဆိုဆိုဝါဆိုလူတို့မဟုတ်သူတို့ကသူတို့ရှင်ပြူရန်ကန်လူပေါ့ကျောင်းမလူလောက်တဲ့အခါတီးနေတဲ့သူတွေကသူတို့ကိုဖိတ်စေခြင်းနဲ့ကထိန်လေးဖိတ်စေခြင်းနဲ့ဝါဆိုလူလေးဖိတ်စေခြင်းနဲ့အဲ့လိုဖိတ်ပြီးကျွေးမွေးအခန့်လိုက်ရင်ဂျေနတ်သဘောကျမဖိတ်ရင်သဘောမကျစဉ်းစားကြည့်ပေါ့အဲ့ဒါအဲ့လိုမျိုးဖိတကားရဲအလူတန်းလေးနာမတက်ပြီးလှုပ်ပေါ်ဥမဥဇောတိကဘယ်နှစ်မြောက်မွေးနေအလူလှုပ်ဖိတ်ရောလိုက်ကြတာလာလိုက်ကြစားလိုက်ကြလူလိုက်ကြတန်းလိုက်ကြအထိန်လေးလည်းဒီတိုင်းပဲအဲ့လိုလှုပ်ပြီးတော့အဲ့လိုဖိတ်လိုက်ရင်ပျော်ဘလောက်ဝေးဝေးလာတယ်စားရတာနည်းနည်းပေါ့လေအဲ့လိုပျော်ရတာလည်းပါမှာပေါ့ဒါပေမဲ့အဲ့လိုမဖိတ်ဘူးမလှုပ်ဘူးဆိုရင်စိတ်ထဲကမကြိုက်ကြဘူးဘုံရင်ကငါတို့အလူရှိတာလည်းငါတို့မဖိတ်ဘူးဆိုစဉ်းစားကြည့်တယ်အဲ့ဒါဘာလောက်တာလဲဆိုတော့ဘာကိုအဓိကထားတာလဲဆိုတော့သဝနေရေးနဲ့အပျော်ကိုအဓိကထားတာများသောအားဖြင့်အဲ့ဒါလိုကြီးပဲရှိကြအကြောင်းလေးတွေတစ်ခုခုပြအမျိုးမျိုးဖိတ်သူ့ပေါင်းပြီးသွားကြအုံယုံယုံပြောကြဆိုကြမေးမေးရော့ရော့နေကြတိတ်ပျော်တာပဲအဲ့ဒါဓာစီယုံရေးခေါ်မှာပေါ့အဲ့ဓာရီတော်တော်များများတွေ့နေရမြို့ကြီးမြို့လေးအကုန်ပေါ့လေအကျင့်ပြက်အကျင့်ပြက်တယ်ဆိုတဲ့သဘောပေါ့
အဲ့ဒါဘလဘွားသုံးနဲ့ကိုဘွားကိုကိုလိုက်တဲ့အလျာနဲ့သောင်းနေရင်မှအသုံးပြုနေကြတာတန်ဖိုးရှိသလားဆိုတော့မရှိဘူး။ဒါလေးတွေလည်းသတိထားပါလေ။နောက်တစ်ခါညံတုံးသူဟာအမှုထား၄ပါးပြည့်စည်ကြောင်းဆိုတော့နောက်ထပ်ပြည့်စည်ဖို့အကြောင်းတစ်ချက်မှာအသိဉာဏ်မရှိတဲ့သူကိုအကြည်မှုထားရင်ယဟန်တန်ဃာတွေကိုလေးမြ၉ခွယ်ပူဇော်နေရင်အဲ့ဒါပျက်စီးမှာပဲ။အာဘုန်းကြီးတို့၉ခွယ်တာကုသိုလ်ရတယ်ကွာ။လူရတန်းတာကုသိုလ်ရတယ်ကွာ။အဲ့ဒီလိုလေးလောက်တွင်တွေ့မနေနဲ့။ဉာဏ်မရှိဘူး၊တိဉဏ်မရှိဘူး။ကိုယ့်ကိုတရားဓမ္မတွေကိုပြည့်စုံအောင်မညွန်ကြားနိုင်ဘူးဆိုရင်ဉာဏ်တုံးတဲ့သူကိုအမှုထားနေတာနဲ့အတူတူပဲ။အဲ့လိုအကြီးမှုထားအလေးမြတ်ထားလို့ကတော့တုံးတဲ့သူလောက်နိုင်ရင်တုံးတဲ့သူပဲဖြစ်မှာပေါ့။ဘာကြိုးမှရမှာတော့မဟုတ်ဘူး။တိုးတက်ဖို့မရှိဘူးဆုပ်ယုပ်ပျက်စီးဖို့ပဲရှိတယ်လို့ဘုရားကတံပရာတရားထဲမှာဟောခဲ့။တချို့တွေ့ရတယ်။တနာဖို့လည်းကောင်းတယ်၊တမျောဖို့လည်းကောင်းတယ်လို့ပြောရမှာ။တခုကြားဘူးတာပေါ့လေ။ပစ္စည်းချမ်းသာတဲ့တက္ကမကြီးတဦးပေါ့ယောဂတွေကလည်းတော်တော်ဆုံးစီဂျိုတို့တွေ့တိုးတို့အဲ့လိုယောဂဆုံတော့ပစ္စည်းကလည်းရှိတော့အာကိုရရှာအာကိုရရှာတော့ဖရာအာကိုဘာဖရာအာကိုလဲဆိုတော့အခုခစ်ပေါ်ပေါ့အခုနာမည်ကြီးနေတဲ့ဖရာပေါ့ရန်ကုန်မြို့ထဲရှောက်လှဲ့နေတာအဲ့ဖရာပြင်ပြီးတော့ဆုံးကဘုန်းကြီးနေပြင်ပြီးတော့အဲ့ဖရာနောက်ကစစောင့်ပြီးတော့လိုက်တဲ့ဘုန်းကြီးနေပြင်ပြီးငကိုတော့ကတော့တရက်ပြင်ဖို့တော်တော်ခဲရင်နဲ့အခုတော့နေ့ရက်၃ရက်လောက်ရအဲ့ဖရာပြင်ပြီးပူဇော်တဲ့အခါမှာဇမ္မာကြီးလေးအနေနဲ့ကောင်းကောင်းတော့သူကအဲ့ဒါအားကိုးဖရာပြင်ပြီးဒီနေ့တခါအဲ့လိုကုသိုလ်လုပ်ရတာ30-40ကုန်ကြအဲ့ဖရာပြင်ကျွေးမွေးတော်အခန္ဓာရောဒါတကယ်လို့တီးကြဆောင်းပြီးလှူတာဆိုရင်40-50အဲ့လောက်ထိလှူတာရှိတယ်။ဘုရားဖျားပင့်ပြီးတော့သူကိုးကွယ်တာတရက်ပူဇော်တယ်အိမ်မှာထားတယ်ပရိသတ်တွေကိုစိတ်ကြိုက်ကြွေးတယ်ယဟန်တွေကိုကြီးကြီးကျယ်ကျယ်လှူတယ်အဲ့လိုလှူတော့စိတ်လေးချမ်းသာပြီးယောဂာနည်းနည်းပျောက်တယ်လို့ဖြစ်တကယ်တော့ယောဂာမပျောက်သူယောဂာဒီတိုင်းကဒီတိုင်းမှာပဲအဲ့ဒီမှာဘုရားပဲကြွတာကြွလာတဲ့တန်ဃာတွေကသီလတော်ဖြောင်းဖြောင်းမပေးတတ်သီလတော်မှမရှိလို့မပေးတတ်တာလားဒါမှမဟုတ်သီလရှိမှမသိလို့မပေးတတ်တာလားတော့မပြောတတ်ဘူးသီလတော်ဖြောင်းဖြောင်းမပေးတတ်ဘူးတရားဟောဖို့တိုးတက်ရတိုးတက်ကြအောင်လွတ်မြောက်ရလွတ်မြောက်ကြအောင်တရားဟောဖို့နေနေသာသာဒါပေမဲ့အဲ့ဒီမှာတကယ်လေးလေးနက်နက်ကိုပြုလို့အဲ့တော့ခုနပြောခဲ့တယ်တနာဖို့လည်းကောင်းတယ်နှမျောစရာလည်းကောင်းဘာတနာဖို့ကောင်းလဲဆိုတော့ပျက်စီးဖို့အတွက်ဥတီတာလေဒါညံတုံးသူကိုအမှုထားရင်သူ့အတွက်ပျက်စီးမှာပဲဘလို့လှူတာမလှူတာဒါရေးမကြည့်ဘူးအတိညာမှမပေးနိုင်ပဲဖရာပြင့်ပြီးတော့ဒီလိုပြုတ်လောက်တာခဏတစ်ပြုတ်တော့စိတ်ချမ်းသာစိတ်ချမ်းသာတော့ယောဂါလေးမေ့ပြီးတက်တာတယ်လို့လို့ပဲတကယ်မတက်တာပေါ့တကယ်လည်းမပြောက်ပေါ့တိတ်ရှိချင်ရှားဘုရားတော်မှာယောဂါပြောက်အောင်အဲ့လိုဖန်တီးပေးနိုင်တာမှမဟုတ်ပဲဒါကိုမသိမသိပေမဲ့သူ့စိတ်ထဲမှာအဲ့ဒါအကောင်းထင်အဲ့ဒီဘုရားကိုဖန်တီးပြီးတော့နောက်ွယ်ရနေပြုတ်လုံနေတဲ့ယဟန်နေသူကလေးစားထင်ကြီးအားကိုဟိုမှာတီလာတော်မပေးနိုင်ဘူးဆိုစဉ်းစားကြည့်ပေါ့ဉာဏ်ရှိသလားမရှိဘူးလားဆိုတာဒါပေမဲ့ကြီးပွားတယ်ဘုရားအကြောင်းပြပြီးတော့အဲ့ဘုရားတော်ဒီလောက်ပြောရင်သိပါတယ်အဲ့ဘုရားကြည့်အဲ့တော့အဲ့ဒီမှာလူတွေဟာညံတုံးသူဟာမူထားရင်သူတို့ပြည့်စည်မှာပဲတနာဖို့ကောင်းတယ်ကုန်ကြသွားတာတွေကိုတမျောဖို့ကောင်းတယ်ဈာနေဝင်ပြီးမနာလို့လို့ပြောတာမဟုတ်ဘူးသူတို့မဖြစ်တင်တာဖြစ်တော့ပြက်ချီးတာပေါ့သာသနာတော်လည်းပြက်ဘုရားလည်းပြက်သံဃာလည်းပြက်ဒီညိုကိုကိုွယ်တဲ့သူလည်းပြက်ဘုရားဘာလို့ပြက်လဲလို့မေးကြည့်မ
အဲ့ဒီဘုရားကအဲ့လိုများများရတဲ့နေရာကြွားနေတော့နည်းနည်းရတဲ့နေရာပင်ကြီးအဲ့ဒီကမလိုက်ဘူး။လိုက်ကိုမလိုက်ဘူး။ဦးဇင်းတို့ညောင်တုံးကြွပါဆို။ဟိုဝေးတယ်ပင်မနဲ့မလိုက်ဘူး။ဘာမှမရဘူး။လိုက်ကိုလိုက်မှမဟုတ်ဘူးအဲ့ဒီဘုရား။အဲ့ဒါပေမဲ့ဘုရားကမပါပါဘူး။နောက်ကပုဂ္ဂိုလ်ပါလို့ပြောချင်းပြောမယ်။အတူတူပဲပေါ့ပါအတူလေ။ဘုရားနဲ့နောက်ကအဲ့ဒီတန်ခါနဲ့ကတိုးဝဲနေတာဘူး။ခဲဒီတော့ဒါဟာညံတုံးသူဟာမူထာ၄ပါးပျက်စီးကြောင်းတော့ပျက်စီးတယ်ဆိုတဲ့သဘောကိုပြောပြဘုရားဟောတရားတွေဟာအကုန်ပြည့်စုံတယ်ဘာမှဟိုလိုလေသေးမရှိပါဘူးအခုတရားတိဖို့အတွက်ကိုပြည့်နေတာတွေကိုမပြင်ဘူးပျောက်တာကိုမရှာဘူးဘဝကိုတန်ဖိုးမရှိဘဲနဲ့တော်ကြီးရောကြီးအသုံးပြုမယ်ညံတုံးတဲ့သူကိုလေးစားကိုးကွယ်အားကိုးနေမယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ပြည့်ပြီးတာမှတ်ပြီးတော့တဲ့ဒါဘုရားဟောတရားလေဒါဦးဇင်းတို့လောက်ကြံပြောတာမဟုတ်ဘူးပြက်စီးတဲ့နေရာမှာညံ့တဲ့နေရာမှာကိုယ့်ဘက်ကညံ့တာရှိတယ်လို့ဆရာသမားဘက်ကညံ့တာလည်းရှိဆရာသမားညံ့တာလည်းရှိတယ်တပည့်ညံ့တာလည်းရှိဆရာသမားဘလောက်တော့တပည့်ညံ့ရင်လည်းပဲအချင်းမပြေဘူးတပည့်ကဘလောက်ပါနာပါနာဆရာသမားကညံ့နေရင်လည်းပဲအဲ့ဒီတပည့်မတိုးတက်ဘူးကြောက်ရိုင်းတုံးနဲ့တွေးတဲ့ဆရာလိုပေါ့ကြောက်ရိုင်းတုံးကဘလောက်ကောင်းကောင်းတွေးတဲ့လူညံ့ရင်ပုံပြက်ပန်းပြက်ထွက်လာတာသွေးတဲ့သူဘလောက်တော်တော်ကြောက်တုံးကအရေးသွေးမရှိရင်ဟိုလမ်းဘေးကလမ်းခင်းတဲ့ကြောက်တုံးသွေးလည်းဘာတန်ဖို့တက်မှာမဟုတ်အဲ့တော့အဲ့ဒါအညံ့ဆိုတာနှစ်မျိုးရှိတပည့်ညံ့တာရှိတယ်လို့ဆရာညံ့တာလည်းရှိခဲအဲ့ဒါလေးလဲသတိထားပြီးတော့ညံ့တုံးတဲ့သူကိုကိုကသွားပြီးဂယုစိုက်ပြီးလေးစားကိုကိုွယ်ဥထွက်ဥထိပ်ပန်စင်ရွက်ထားမိမယ်ဆိုရင်တော့မိမိတို့အတွက်လည်းပဲတို့တက်ဖို့လမ်းမရှိဘူးပြည့်စည်ဆုပ်ယုပ်ဖို့လမ်းပဲရှိတယ်ဆိုတာအခုပြောလို့ရင်ကပထမယဟန်ဒီသူ့ဘဝကိုသူတော်ကြီးရောကြီးသုံးချပြက်တာကိုလည်းမပြင်ဘူးသီလသမာဓိပညာပြက်နေတာမပြင်ဘူးပျောက်တဲ့အာယုန်နမိတ်တွေလည်းတခုမှမရှာဘူးမိလုံကစကားပြောကအိတ်ခါနဲ့နေတယ်သူ့ဘဝကိုတန်ဖိုးမရှိစွာနဲ့အသုံးချအဲ့ဒါမှဘာဖြစ်လဲဆိုတော့ဘာမှမဖြစ်ဘူးမတိုးတက်ဘူးဆိုတဲ့သဘောကိုပြဒါဒီလိုနဲ့ဝါကျွတ်တော်ယဟန်နှစ်ပါးမြတ်စွာဘုရားထံပြန်ပြီးတော့တရားတွေလျှောက်ကြတဲ့အခါသူ့မှာလျှောက်เสียရမရှိသူ့မှာလျှောက်เสียရမရှိတော့သူတို့ဘာအပြစ်ကိုတန်းပြီးတော့လျှောက်တယ်။ဘုရားမြတ်စွာဘုရားဒီယဟန်ဟာသူ့တငယ်ချင်းယဟန်ဟာအိတ်ကြီးပဲနေတာပဲ။တရားအားထုတ်တဲ့အချိန်သူမသိဘူး။အိတ်ကြီးပဲနေတာပဲ။တပည့်တော်ကတော့မအိတ်ဘူးမိလုံပြီးတော့စကားပြောနေတယ်။သူကအဲ့ဒါလို့မအိတ်တာကိုဂုံယူပြီးတော့ဘုရားကိုလျှောက်တော့ဘုရားကနိုးကြမှုရှိတဲ့ပုဂ္ဂိုလ်တတိမမေ့မလျော့တဲ့ပုဂ္ဂိုလ်ဟာနိုးနေတာနဲ့တူတယ်သတိမမေ့မလျော့တဲ့ပုဂ္ဂိုလ်ဟာနိုးနေတာနဲ့တူတယ်သတိမေ့တဲ့ပုဂ္ဂိုလ်ဟာအိပ်နေတာနဲ့တူတယ်သင်ယဟန်ညဘက်မအိပ်တိုင်းအဲ့ဒါမအိပ်တာမဟုတ်ဘူးတရားသဘောအရပြောရင်မိလုံပြီးစကားပြောနေတာကမအိပ်တာမဟုတ်ဘူးတရားအကျင့်မကျင့်တာကသတိမေ့နေတာကမှသတိမမေ့တာကမှမအိပ်တာမဟုတ်ရင်တော့မျက်စိကတာမအိပ်ပေမဲ့တရားသဘောမှာမေ့နေရင်အိပ်ပျော်နေတာနဲ့တူတယ်အဲဒီတော့တရားကျင့်တဲ့သူတွေအတွက်နိုးနေတဲ့အချိန်ဟာတရားမကျင့်တဲ့သူတွေအတွက်အိပ်နေတာနဲ့တူတယ်တရားမကျင့်တဲ့သူတွေတရားကျင့်တဲ့သူတွေနိုးနေတာဟာတရားမကျင့်တဲ့သူတွေအိပ်နေတာနဲ့တူတယ်တရားကျင့်တဲ့သူတွေတရားမကျင့်တဲ့သူတွေမအိပ်တာဟာတရားကျင့်တဲ့သူတွေဘယ်လိုပြောမလဲအဲ့ဒါသူပြောထားတဲ့သဘာဝလေးတစ်ခုရှိတယ်တရားမကျင့်တဲ့သူတွေနိုးနေတာဟာတရားကျင့်တဲ့သူတွေအိပ်နေတာနဲ့တူတယ်ဆိုတာဒီလိုလည်းမဟုတ်ဘူးသူစကားလေးကတရားကျင့်တဲ့သူတွေဒီနိုးကြနေတာဟာတရားမကျင့်တဲ့သူတွေအိပ်နေတာနဲ့တူတယ်။နောက်တရားကျင့်တဲ့သူတွေတရားမကျင့်တဲ့သူတွေအိပ်နေတာဟာတရားကျင့်တဲ့သူတွေနိုးနေတာနဲ့တူဘလို့ပြောပြောတရားကျင့်တဲ့သူတွေဟာနိုးကြနေတာနဲ့တူတယ်တရားမကျင့်တဲ့သူဟာအိပ်နေတာနဲ့တူတယ်ဆိုကြပါစို့တရားမကျင့်တဲ့သူဟာမအိပ်ဘူးမအိပ်ပေမဲ့
တရားမကျင့်တဲ့အတွက်သူဟာအိတ်နေတာနဲ့တူတရားကျင့်တဲ့သူတွေကြတော့အိတ်မအိတ်အိတ်သူဟာနိုးကြားနေတာနဲ့တူတယ်ဆိုတော့ဒါကိုပြောလို့ရင်တရားမကျင့်တဲ့သူတွေဟာနိုးနိုးအိတ်ပြောနေတာနဲ့တူတယ်တရားကျင့်တဲ့သူတွေကြတော့အိတ်နိုးနေတာနဲ့တူတယ်အဲ့ဒီလိုပြောလို့ရင်ဘုရားကဦးဇင်းတို့ဘီးလင်းကိုသွားတော့အဲ့မှာဓမ္မသရိယာဒန်းနေကြီးပဲတင်တဲ့အကြောင်းတစ်ကြောင်းရှိအဲ့အကြောင်းရောက်တော့အဲ့မှာစာတင်နေတဲ့ပုံကိုယ်တွေရောက်ရောက်ချင်းပဲပြောတယ်သူတို့ကတော့အာရဝန္တာနဲ့တို့ဒီမှာအတူနေကြတာဗောတဲ့မရှိအတူအတူမရှိဗောတဲ့သူတို့ပြောတယ်စကားလေးတစ်ခုတကယ်ပုံမှာရှိတာကမရှိအတူရှိအတူသူတို့ပြောတာကမရှိအတူအတူမရှိဘောကွာတဲ့ဆိုတော့ရှိတာတကားမှမပါဘူး။သားရတောက်ရဲ့အတွက်သူတို့ကြိုပြောထားတာမရှိအတူအတူမရှိဆိုတော့ရှိတာပါလားမပါဘူးအဲ့ဒီစကားသတိရမရှိအတူရှိအတူစားကြတာဘောလို့သူတို့ပြောတာမဟုတ်ဘူးမရှိအတူအတူမရှိဒီမှာနေကြတာဘောကွာတဲ့သတိရတယ်နော်သူကမရှိအတူရှိအတူလို့ပြောရမှာမရှိအတူအတူမရှိပဲနေကြတာဘောကွာဆိုတော့တကားမှရှိတယ်လို့မရှိဘူးအခုလည်းပဲဒီစကားလေးနဲ့အတူတူပဲတရားမကျင့်တဲ့သူတွေဟာအိတ် no no သူဟာအိတ်ပြောနေတာဘယ်တော့မှမထောက်တရားကျင့်တဲ့သူဟာအတွက်ကြတော့သူကသူအိတ်ချင်းအိတ် no ချင်း no သူကတော့ no ကြားနေတာနဲ့တူတယ်ဒါမရှိတူတူမရှိဆိုသလိုရှိတယ်လို့တခါမှမလာဘူးတရားမကျင့်တဲ့သူတွေအတွက် no တယ်လို့တခါမှမရှိဘူးဆိုတဲ့သဘောပြောတာတရားကျင့်တဲ့သူတွေအတွက်ကြတော့အိတ်တယ်လို့တခါမှမရှိဘူးလို့ဒီလိုပြောတာ။နှိုးကြနေတဲ့ပုဂ္ဂိုလ်များတတိနဲ့ထားလို့ရှိရင်တတိရှိတဲ့ပုဂ္ဂိုလ်အတွက်အများရန်နှိုးနေတယ်။အိတ်နေပေမဲ့သူကနှိုးကြနေတဲ့ပုဂ္ဂိုလ်လို့ပဲအဲ့ဒီစင်းနေတဲ့။တတိမရှိတဲ့သူအတွက်ကြတော့နိုးနိုးအိတ်သူကအိတ်ပျော်နေတဲ့သူလိုပဲတဲ့။အဲ့ဒါလို့သာဖြစ်ခဲ့ရုံမှန်ရင်ဖျားပေးတဲ့ဥပမာအတိုင်းပဲမြင်းနှကောင်ရှင်ပြေးတဲ့အခါမှာအာမရှိတဲ့မြင်းဟာနောက်မှကြံရစ်ပြီးတော့ဒုက္ခရောက်ရသလိုအာရှိတဲ့မြင်းကလူရင်းပန်းနိုင်ရောက်ပြီးအစာရည်စာဝဝလင်းလင်းစားပြီးအေးချမ်းချမ်းနေရသလိုနရီမရှိတဲ့ပုဂ္ဂိုလ်ဟာတရားအလုံးမှာနှောက်ကြပြီးတော့ဝိစဉ်ရဲ့ဒုက္ခကမလွတ်နိုင်ဘူးနရီရှိတဲ့ပုဂ္ဂိုလ်ကတော့နရီမရှိတဲ့ပုဂ္ဂိုလ်အာမရှိတဲ့သူကိုချန်ထားပြီးလူရင်းပန်းနိုင်ရောက်ပြီးချမ်းသာစွာနေရသလိုတရားထုတ်ပြီးတော့တတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ကိုရပြီးတော့သူမှလွတ်လပ်သွားနိဗ္ဗာန်ကိုအာရုံပြုနိုင်ပြီးတော့လွတ်လပ်သွားအဲ့ဒီတော့မှအဲ့ဒီလိုခြေနေမျိုးရောက်တော့မှဘုရားပွင့်ရာကျိုးနှက်ဘုရားကိုကျေးဇူးဆရာရောက်အဲ့တော့ဆိုလိုရင်းကတတိရှိဖို့ဆိုတဲ့အကြောင်းကိုမြတ်စွာဘုရားကတတိပေးတာတတိရှိရင်အဲ့ဒီပုဂ္ဂိုလ်ဟာလူရင်းကိုရောက်လိမ့်မယ်တတိမရှိရင်တော့လူရင်းပန်းတိုင်းပျောက်နေလိမ့်မယ်သောကမှပန်းတိုင်းကိုမရောက်နိုင်ဘူးဆိုပြီးတော့အဲ့မှာယဟန်နှပါကိုနှိုင်းရှင်ပြီးတော့ပြတာအဓိကအားဖြင့်တရားရဖို့အတွက်တတိအရေးကြီးတယ်ဆိုတာဒီမှာပြောတာတတိထားပြီးအလုံးလုံးနေတဲ့ပုဂ္ဂိုလ်ကိုတတိပဋ္ဌာန်ကျင့်နေတဲ့ပုဂ္ဂိုလ်လို့ပြောအဲ့ဒါလို့တတိပဋ္ဌာန်ကျင့်ဖို့အတွက်မှန်ကန်တဲ့အာထုံမှုလည်းရှိရတတိပဋ္ဌာန်အလုပ်ဖြစ်ဖို့အတွက်မှန်ကန်တဲ့အာထုံမှုရှိရမှန်ကန်တဲ့အာထုံမှုကိုပါဠိလိုပြောရင်တမ္မပဋ္ဌာန်လို့ခေါ်တယ်တမ္မပဋ္ဌာန်ဝိရိယကိုပြောတာမှန်ကန်တဲ့အာထုံမှုရှိရတယ်မှန်ကန်တဲ့အာထုံမှုရှိပြီးတော့တတိဥစည်းတဲ့အလုပ်ကိုလုပ်ရင်အဲ့ဒီပုဂ္ဂိုလ်ဟာပြည့်နေတာတွေကိုပြင်နေတဲ့ပုဂ္ဂိုလ်ပျောက်တာကိုရှာဖွေနေတဲ့ပုဂ္ဂိုလ်ဘဝကိုတန်ဖိုးရှိစွာနဲ့အသုံးချတဲ့ပုဂ္ဂိုလ်တကယ်မြတ်စွာဘုရားကိုအဓိကထားပြီးတော့အလုံးလုံးနေတဲ့ပုဂ္ဂိုလ်ဘုရားပွင့်ရာကျိုးနှက်တဲ့ပုဂ္ဂိုလ်ဒီလိုပြောရလေမိမိတို့ရဲ့ဘဝမှာမိမိတို့ဟာလူတွေဟာတိတ်ချမ်းသာခြင်းကြချမ်းသာရေးကိုဥတည်တယ်ဖရာရဲ့လိုရင်းကြတော့အဲ့ဒီချမ်းသာရေးမဟုတ်ဘူးလွတ်မြောက်ရေးကိုဥတည်တာ
လွမြောက်သွားတာဒီပင်လျင်တကယ်တော့ချမ်းသာပဲဒါပေမဲ့အဲ့ဒီချမ်းသာဟာကိုနားမလည်နိုင်တဲ့ချမ်းသာဖြစ်ကိုနားလည်နေတဲ့ချမ်းသာကတော့ဇာဝနေရေးကျမ်းမာရေးနဲ့ကြီးပွားတိုးတက်ရေးအဲ့ဒါအဲ့ဒီချမ်းသာကိုနားလည်အဲ့ချမ်းသာနားလည်တော့အခုတရားအလုပ်လုပ်တဲ့အခါမှာလည်းအဲ့ဒီချမ်းသာရနိုးရနိုးနဲ့သုခတိဘဝကောင်းမွန်တဲ့ဘဝရရေးအတွက်ကိုဥတည်တကယ်ဘုရားရဲ့လိုရင်းကြတော့ကိုထင်ထားတဲ့ချမ်းသာရေးမဟုတ်ဘဲနဲ့လွမြောက်ရေးလွမြောက်သွားတာဒီပင်လျင်တကယ်တော့ချမ်းသာအဲ့ဒါတော့ကိုမသိတဲ့အခြေအနေပေါ့မသိနိုင်သေးတဲ့အခြေအနေတရားသိသွားတဲ့ပုဂ္ဂိုလ်အတွက်ဆိုရင်တော့ဒါဟာသိနိုင်လောက်တဲ့ကိစ္စပဲဒီလိုပြက်တာတွေကိုပြင်ဖို့ပျောက်တာတွေကိုရှာနိုင်ဖို့ဘာလို့လဲဆိုရင်ခုနပြောခဲ့တဲ့နှစ်ချက်မှန်ကန်တဲ့အာထုံမှုနဲ့တတိထားပြီးအလုပ်လုပ်ရတတိဥစီရတဲ့ကြိုးစားထားချုပ်ပြောလိုက်ရင်တတိထားရတဲ့ကြိုးစားနှစ်ချက်အဲ့ဒီနှစ်ချက်ရှိတော့မှပြက်တာတွေကိုလည်းပြင်နိုင်တယ်ပျောက်တာတွေကိုလည်းပေါ်ထုတ်နိုင်တယ်ဘဝကိုလည်းတန်ဖိုးရှိစွာအသုံးချနိုင်ဒါဆိုရင်ကိုအခြေအနေကိုသိပါတယ်ကိုဘလိုအခြေအနေရှိသလဲတတိထားမှထားရလားကြိုးမှကြိုးစားရလားတတိလည်းမထားဘူးမကြိုးစားဘူးဆိုရင်တော့ကိုပြက်နေတာလည်းသိမှာမဟုတ်ပျောက်နေတာတွေကိုလည်းမဖော်ထုတ်နိုင်ဘူးဘဝကိုလည်းတန်ဖိုးရှိစွာအသုံးချနိုင်မှာမဟုတ်ဘူးဒါကြောင့်ဘုရားကဒီယဟန်နှစ်ပါးနိုင်ရှင်တဲ့အချက်ထဲမှာမိမိတို့ကဘာနဲ့တူတယ်လဲပဲယဟန်နဲ့တူတယ်လဲဆိုတာကိုယ့်ဘာသာကိုထောက်ကြည့်များသောအားဖြင့်တူနေတာကတော့ပရမယဟန်လိုပဲကျော်ကြီးကျော်ကြီးနေရတယ်လို့နေမယ်ပါဇက်ကပြောချင်ရပြောမယ်ပြီးလို့ရှိရင်သူတို့ဘာကိုပြစ်ရှာမယ်အဲ့လိုပဲနေတတ်ကြအဲ့ဒီတိုင်းလေးပဲသွားနေကြ။အဲ့ဒီတိုင်းသွားနေတော့ဒါမိမိတို့ရဲ့အာနေချက်ပေါ့။အာနေချက်ကိုပြောရင်တဘာဝမှာမကြိုက်ရဘူး။ကိုယ်မှာရှိတဲ့အပြစ်ကိုထောက်ပြရင်ဘယ်သူမှမကြိုက်ရဘူး။ခုနအစတုန်းကပြောခဲ့တယ်နိုင်ငံခြားမှာတရားသွားဟော။သူတို့ထောက်ပြသူတို့အာနေချက်မကြိုက်ဘူး။အကုန်လုံးထောက်ပြတာဆရာဘက်ကောတက္ကဘက်ကောထောက်ပြတာဒါတွေအားနေတယ်ဒါတွေချွတ်ရင်းတယ်မကြိုက်ဘူးဒါတဘာဝလေဘာဖြစ်လို့မကြိုက်လဲဆိုတော့မြမစကပုံမှာရှိပါတယ်အနာဘောဒုက္ကြဆရာကိုယ့်ရဲ့အားနေချက်ဆရာလူတူရဲ့ခန္ဓာကိုယ်မှာအနာပေါက်ရင်အဲ့ဒီနေရာအားနေချက်အဲ့ဒီနေရာလေးသွားထိကြည့်သိနာတာအနာမခံနိုင်ဘူးအဲ့လိုပဲကိုယ်အာနေချက်ကိုပြောရင်ပြော့ွက်ကိုပြောလိုက်ရင်လူတွေမကြိုက်ရဘူး။ဒါပေမဲ့တကယ်တော့အဲ့ဒီပြော့ွက်ကလေးထောက်ပြအဲ့ဒီပြော့ွက်ကိုပိတ်လိုက်ရင်အဲ့ဒါတရားရသွားတာ။မာကျောသွားတာခန္ဓာရည်ရှိသွားတယ်။စိတ်ချမ်းသာသွားတာစိတ်အနှောက်အယှက်မဖြစ်တော့ဘူး။အဲ့တော့ခုမိမိတို့ရဲ့ပြော့ွက်ဟာပြက်တာတွေကိုလည်းမပြင်းနိုင်ဘူးပျောက်တာတွေကိုမရှာနိုင်ဘူးဆိုတာဘာကြောင့်လဲဆိုတော့တတိမထားတာနဲ့မကြိုးစားတာဆိုတာတွားတွေ့တတိပဋ္ဌာန်အလုပ်နဲ့သမ္မပဋ္ဌာန်အလုပ်ကိုမလုပ်တာဆိုတာတွေ့ရတတိလေးထားဂယုဆိုင်ပြီးတော့ကြိုးစားနေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်အတွက်တရားကိုတည်ဖို့လမ်းစာပွင့်နေပါ යි အဲ့ဒါလို့မှမဟုတ်ရင်တော့မိမိတို့ဘဝမှာအချုပ်အနှောင်ကမလွတ်မြောက်အယူမာရီရဲ့ချုံနှောင်ကမလွတ်မြောက်ဒိဋ္ဌိမပြုတ်ဘူးလို့ခေါ်တာ။ချုံနှောင်ခံထားရင်အနှိမ့်ဆက်ခံရမှာပဲ။ဘုရားဟောထားတဲ့တရားတစ်ပုဒ်ထဲမှာဒုက္ခရောက်နေတာလူတွေဒုက္ခရောက်နေတာသောက်နေရေးကျမ်းမာရေးအတွက်ကြောင့်မဟုတ်ဘူး။ချုံနှောင်မှုနဲ့နှိမ့်ဆက်မှုတံကိုခံနေရလို့အဲ့ဒါကြောင့်ဒုက္ခရောက်နေတာ။ဘာကချုံနှောင်တယ်လဲဆိုတော့အယူမားဆိုတဲ့ဒိဋ္ဌိကချုံနှောင်။ဘာကနှိမ့်ဆက်တယ်လဲဆိုတော့အလိုလောဘဆိုတဲ့တဏှာကနှိမ့်ဆက်။အဲ့ဒီနှစ်ခုကြောင့်ဒုက္ခရောက်နေကြတာ။အဲ့ဒီနှစ်ခု
撇心来流行都快个路里面都快个路里那边不那边也不这个闹些比你的臭脑母呢那些母不都该臭了这些该臭的不都该那些了阿罗罗巴真哪个那些阿对阿不是啦这些阿对阿不是罗喵喵呀嘛屁没是啦个真哪大人呀嘛阿对阿不阿罗喵喵啥嘛刚刚啥嘛这些呢真哪我的娘妈我都刚刚我阿婆娘娘我阿婆我都是那个地区刚刚的娘娘是那个地区可是说第一那苦那个你路言那边没第一那苦那个路不是说都那个路哦被他个不业绩的嘞臭脑母呢那些母嘛被他个言行也没来说啊，就看那啥，我人心啊。路都要一样撇家的太嘛，那要个得快，得要个得快。那要那得要一样撇多，那要的嘛个，得要的嘛个，臭他比多。得乌啊臭比得乌啊，火气，火气多火啊臭他多，别人米多把嘛没漏掉，气的来得臭他，啊多看这看。路那要那得要一样撇的看嘛，或那要的嘛个，得要个。路那样撇的多，天天臭他，把那刚刚那臭他比，都话破解的卡家多，臭弄的看他多，别人比没漏奶，多看这看那些看都看要，明明都不话嘛嘞呗，地铁出来有嘛，那边都被要家没嘛，不过大多话，那都没必须有啥，哎有嘛个明明都过臭他，臭他比多不都个破解那些来说，路老板的呐。阿对是喵喵哩呀嘛，别嘛，婆婆大大哩呀嘛，公公哩呀嘛，在哪个内在？哎罗，变比罗爸妈没都变来。给他说呢，第六眼皮在看嘛，我不个来变都变来么？啊，臭脑个六眼睛中就是啊，啊，臭脑个六鼻血水呢，你要得要么个六，才要得要白皮皮过来变比罗带开了呀。变比东南路呀，六庙往东华路呀。他说：“因秘密路不话嘛，地铁呢？真呐，说的，不过内在里嘞，这样那苦啊，不要业绩嘞，说的，地铁啊，业绩有嘛标不啊？不业绩，有嘛标到嘛？哎，路老板真呐，我苦啊，变苦干来。有嘛没标的面咯？地铁没标的面咯？真呐，我没苦干来。”就那逗比一人瞄了眼，眼的鼻子啦，哭了没呀？就皮来奶喏嘛，一人啊你哭鼻着，真的。那老皮要和他的皮伢的嘛似的，弟弟帮他那帮他的，他那到底那红色的，他那到底那红色的，那的都看不毛色的。就逗比一人瞄了完了，哎，就眼的眼毛鼻都看要对不为似的。你说你爷爷个六婆对八爷子嘞，九皮乃木他妈爷子嘞，九皮比罗嘛，那里吃到这个爷比罗爷爷个呢，好蘑菇变比古代乃嘛，哎，六个妹妹都不话嘛，有嘛个先漂泊爷子嘞，有嘛漂多人，啊，六老板也那个呢，六昂有路呀，有嘛没漂的面罗，哎，老板个。马飞下来，我对我婆罗出来的那这边呢，罗杰木果打罗没呀？我对我婆没好朋友呢，我虽然没去跑乌罗地来耶，罗杰木果掉罗安来。哎呀，白尼兰呢，多阿们来着罗，他地不长呢，他妈不长，他地他比罗基耶，就是他比罗基耶。对了没？把你对马来说，表你的阿友你，自从你要过对了看嘛，没水杯沿路外路天啊，阿友掉断，哎呀阿友掉断了，没水沿路没好路，路没好有呢，有呢没好撇撇撇撇没好那边所以阿友薄了，
အဲ့လိုပေါ်ဖို့အတွက်သတိထားပြီးစူးစမ်းပြီးတော့စူးစိုက်စိုက်သတိထားစူးစမ်းပြီးအသိဉာဏ်နဲ့လိုက်ရအဲ့လိုလိုက်တဲ့အခါကျရင်ဒီအာယုန်တွေဟာပေါ်လာတာပေါ်လာရင်အဲ့ဒီပုံကိုလွတ်သွားတာဒါအလုစင်ကိုပြောပြတာအလုစင်မှာဖြစ်စဉ်မိမိတို့ရဲ့အာနေချက်ကတော့ဓာရီပြောက်အာယုန်တွေပြောက်ပြက်နေတဲ့သီလသမာဓိပညာသီလသမာဓိပညာတွေပြက်စိတ်တွေကမငြိမ်အကျင့်တွေကမကောင်းဉာဏ်ပညာကမတက်ပြည့်ယုံနေမကဘူးပျောက်လဲပျောက်အာယုန်တွေကပျောက်ပြီးတော့လူထင်၊ခွေးထင်၊ကြောင်ထင်၊ရန်သူထင်၊မိတ်ဆွေထင်၊ယောက်ျားထင်၊မိန်းမထင်အဲ့ဒီအယူမရဲ့ချုံနောက်မှုနဲ့အလိုလောဘရဲ့နှိပ်စက်မှုပဲခံနေကြဒါကိုသတိထားပြီးတော့ကြိုးစားပြီးဖြေရှင်းရမှန်ကန်တဲ့ကြိုးစားအားထုတ်မှုရှိရမင်္ဂန်နဲ့ကြိုးစားအားထုတ်မှုဆိုတာမဖြစ်ပေါ်သေးတဲ့အကုသိုလ်တွေကိုမဖြစ်အောင်ဖြစ်ပေါ်ပြီးသားအကုသိုလ်တွေကိုလည်းဖြစ်ခဲ့ပြီးသားအကုသိုလ်တွေကိုမေ့ပလိုက်မဖြစ်သေးတဲ့ကုသိုလ်ကောင်းမှုတွေကိုပြည့်ဖို့အတွက်တိုးပြီးတော့အာယုံပြုဖြစ်ပြီးသားကုသိုလ်တွေကိုလည်းပဲအားရှိအောင်ပြန်ပြီးတော့သတိထားပေးအဲ့ဒါဆိုရင်အဲ့ဒီအားထုတ်မှုဟာမင်္ဂန်နဲ့ကြိုးစားအားထုတ်မှုအဲ့လိုနိုးကြားနေတဲ့ပုဂ္ဂိုလ်အတွက်တတိဆိုတာရှိလာလိမ့်မယ်တတိရှိလာရင်တတိမရှိတဲ့ပုဂ္ဂိုလ်ကိုခြံပြီးတော့တတိရှိတဲ့ပုဂ္ဂိုလ်ဟာမဉ္ဇဉ်ပုံဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုအာယုံပြုသွားနိုင်တယ်အလင်းမြန်အာမရှိရဲ့မြင်းကိုခြံပြီးတော့အာရှိတဲ့မြင်းဟာလူရင်းပန်းနိုင်ရောက်ပြီးအစာရည်စာဝဝလင်းလင်းစာနားယူသလိုမိမိတို့လည်းပဲဘုမြတ်စွာဘုရားဟောခဲ့တဲ့ယဟန်နှစ်ပါးထဲမှာဒုတိယယဟန်ရဲ့ပညာပုံညာဖြင့်နိဗ္ဗာန်အာယုံပြုပြီးတရားသိမြင်သွားတဲ့အခြေအနေမျိုးရောက်သွားနိုင်တယ်။ဒီလိုရောက်ဖို့ရန်အတွက်လုပ်ငန်းစဉ်မှာသတိထားပြီးကြိုးစားဖို့သတိထားပြီးကြိုးစားရင်ဘာတွေပေါ်လာမလဲ။တရားအာယုံနှမိတ်တွေပေါ်လာမယ်။တရားအာယုံနှမိတ်တွေမပြောက်တော့ရင်သမာဓိရှိလာမယ်။သမာဓိရှိလာရင်ပညာတွေရှိလာတရားအာယုန်နမိတ်တွေပျောက်သွားရင်သမာဓိလည်းပြက်မယ်ပညာလည်းပြက်သမာဓိလည်းပျောက်ပညာလည်းပျောက်ပျောက်ရင်ပြက်စီပြက်စီရင်ပျောက်နေအဲ့ဒီနှစ်ခုနဲ့ပဲသွားပြီးမိမိတို့ဘဝဟာဘာမှတန်ဖိုးမရှိတဲ့ဘဝအမီကတော့ဘလောက်တတ်တတ်ပေါ့ဒီတကောင်းမှဒီတမီတော့တတ်လို့ရခေါင်းပြောင်းသွားရင်အဲ့ဒီအမီတွေဆိုတာအကုန်တတ်လို့မရတော့ငခုကိုရထားတဲ့ဒီခေါင်းလေးနဲ့ဆိုရင်ယောက်ျားတတ်တတ်မိန်းမတတ်တတ်တတိတတဆင်းရဲတာတတပညာရှိပညာမဲ့ဘလို့အမိပဲတတဒီတကောင်းမှဒီတမိတတလို့ရ။ကောင်းပြောင်းသွားရင်တော့အမိတတလို့မရတော့ဘူး။ဒါဒီတော့ကိုယ့်ရဲ့အာနေချက်ဆိုတာတတိမထားတာနဲ့ဝီရိယမရှိတာတတိဝီရိယမရှိတဲ့အခါကျတော့ပြက်နေတာတွေကိုလည်းမပြင်တတ်ဘူးပျောက်တာတွေကိုလည်းမရှာတတ်ဘူးဘဝကိုလည်းတန်ဖိုးမရှိစွာနဲ့ပဲနေနေစားစားနဲ့ဤတန်တဲ့ဗရမ ्या ကိုမစင်နဲ့လဲစားနေသလိုအခြေအနေမျိုးကြုံရဒီကြားထဲမှာမှဟိုမွေးပူရကင်းကတမောင်ဆိုသလိုဖျာမားကလာသေးတယ်ညံတုံးသူကိုမှုထားပြီးတော့အဲ့နောက်မှလေးစားကြည့်မျိုးကိုယ်ွယ်စီးကပ်ရင်းနဲ့ချိန်ကုန်သွားနှမျောဖို့ကောင်းသနာဖို့ကောင်းတဲ့ဘဝမျိုးရတယ်နှမျောဖို့ကောင်းသနာဖို့ကောင်းတဲ့ဘဝဆိုတာဒုတိယယဟန်ကပထမယဟန်ကိုသတိပေးသလိုသတိမရှိတဲ့သူအတွက်အပယ်လေးပုံဟာကိုယ်အိမ်လိုပဲဆိုတဲ့သတိပေးချက်လိုငုတန်ဖိုးမရှိတဲ့ဘဝဆိုတာအပယ်ကံဘဝပေါ့သင်ရတဲ့ဘဝအဲ့ဒါလိုဘဝမျိုးရောက်သွားနိုင်ကြဒီတော့ဒါယဟန်နှစ်ပါးနိုင်ရှင်ချက်နဲ့ပတ်သက်တဲ့မိမိတို့သိရမယ့်တရားပဲအဲ့မှာသင်္ကန်းသာယူရမယ့်ချက်တွေလည်းတော်တော်များများပါပါတယ်ကိုရမယ့်တရားတွေဟာတကယ်တော့သိကြမယ်ဆိုရင်ဒုတိယယဟန်တရားထုတ်တဲ့အခါမကြာမြင့်မီတရားရသွားသလိုအာကောင်းတဲ့မြင်းဟာပြေးရင်ပန်းနိုင်ကိုခဏလေးနဲ့ရောက်သလိုအာမရှိတဲ့မြင်းဟာဘလောက်ပြေးပြေးကြီးကြီးနဲ့နဲ့နေရာကတော့မရွေ့ပဲနဲ့ပုံပုံလဲပြီးဒုက္ခရောက်သလိုတတိယဝိရိယရဲ့ရှိနေမယ်ဆိုရင်မင်္ဂန်နဲ့ကြိုးစားမှုနဲ့တတိထားပြီး
挖煤抽烟，里面的棉路呗。这下地步最好，地没晒毛，地不完地看哪里的，地哪里？哎，二楼嘛没好不抽烟哦，不那别是抽油多的，不过的路呗。气呢阿阿没的棉路呗，都快要。他要搬家就来没米多住，那么好。这里头的约翰那班呢，不得比地点地台的孤独的，没米多就话没得呀不。这白马嘞呗，都罗喵喵标个比吧比。弟弟阿的个家个没抽烟，那我包开没抽烟，弟阿的阿都罗可以要。那我们包烟哦。把包裹撇嘞，标啊开的包裹撇，都不是啊包裹，都不是啊包裹，叫做标啊出外叫做开的，那么叫，家有面家啦个，哪家的路么靠，都我包多嘛，阿里包裹哪家啦？哎罗，那么家人，古那银行那把也算了呢嘛，独立啊银行啊，不他妈银行个不老标标，不他妈银行个没地方，没地罗都都撇个都没变现来，没变现来没呢？啊，七年双休呐，伢做别个盖业，如果伢做别个乌昂不老呗，独立啊银行叫做表表别个地，地着银行不，伢他的七年不话那个，但不没细算呢，都差的不过，莫个不理的，七年都要加是别个盖业，别个盖业着恁哪的啦，没恁哪的啦，恁哪的？我干嘛？但不没事的，哎呀个，都卡背啦，阿爹的哪嘛没事？不要话就，钱莫路亏好难，没叫无所谓咯。钱莫要你的路啊，亏不老好好嘛没撇。啊，没有要你的路哈，啊那呀，那那路的不老标标，阿妈个又没在，哪来没叫？路两多年亏好。把老好好亏，有在些嘛？好歹亏多都好呢。你那边咩？路路钱表皮也出呢，拿得啦么拿了？拿嘞，第二个哥搞车子，亏好拿嘞，拿嘞。把别路来着咯，亏啊，钱嘛没洗呗。路啊，路路钱加着，钱当钱啊，多嘞。哎，路呗，哥的钱当面的都啊，表演哥不比拿得啦么拿了？拿啦不？假如啊，那些的都掉个，咱们不过掉个表演，哎，路看下得开的，呀，那都看得要的。我老妈前年没些的都啊，给我拿表，给我爸妈没票。啊，可我银行那时候不要个，给也看下的，都对，拿的那么拿了。但不些的，那个嘛，但不几码钟撇的赔下也别点钱看下的，都对，几件恁拿的。但不没些的都啊，表的这个，给我爸妈没恁拿。那是下来教我们去，但我去的读啊，前面的读啊，表来言，哎，表嘞表接下，不拿的话，别个的五个马路呗，不要路好了，哎，路啊，把慢慢拿，路路间车来叫着拿的，哎，五个马路路呗，啊，现在我们去的读啊，别不老表表，那是下没去，现在面的读啊，表言咯。都说你哪的？说的都不，我估计哈哈，你说别个给也看的，对吧？都说你哪娃的？你看那老干妈，明明都可有啥也没吃过。我话现在面都还别抽烟，现在都不老标标，我爸妈没你哪着，哪我没哪着的。你都往里那边打，我估计都比都没他了。我阿先那年哦，古天面呢就表演过，拿得啦么拿乌啦，拿的，都路见菜的路呗，拿下。古阿路都阿亏手烟，都不老好好过，拿得啦么拿乌，第二个把路阿嘞，先面要就是啊，古阿面都阿毕业手，古面都要都阿毕业手烟，像那那年啊，哥哥不老大概表手过，拿着呀叫么西的。路呢，可以挂的路呗，挂多的。那要么路，皮亚萨西的，银行那皮亚银行那里啊，都罗高尼哈，现在都得不老表表，都罗蛮难打架的。
ဘာဖြစ်လို့လဲသူကမြင့်သွားတာ哦မြင့်သွားတော့သူ့ကိုခွေးရဟောင်းတယ်လို့ပဲဒါနားလဲလောက်တဲ့ဥပမာနဲ့ပြောရင်ကြံတဲ့ဟာတွေကခွေးအဆင့်ဖြစ်သွားတာသူတို့ကလူအဆင့်တော့အဲ့လိုဖြစ်သွားတယ်အဲဒါပေမဲ့ကိုကအကယ်၍မြာကိုကအဆင့်တန်းနှိပ်နေရင်တော့အဆင့်တန်းမမြင့်ဘူးဆိုရင်တော့ကိုယ့်ထက်မြင့်တဲ့သူကပြောရင်ကိုနာမှာပဲခွေးကိုလူကရိုက်လို့ခွေးနာတယ်လို့ကိုယ်ထက်မြင့်တဲ့သူကကိုယ့်ကိုပြောရင်တော့ကိုခံရမှာပဲနစ်နာတာဒါကြောင့်မိမိတို့ဘဝလည်းပဲကိုတန်ဖိုးရှိတဲ့ဘဝကိုမြောက်ရင်မြောက်တဲ့လောက်ရောက်တယ်ဒီဘဝဟာယဟန္တာဖြစ်ခြင်းယဟန္တာအဖြစ်ထိရောက်အောင်သွားနိုင်အဲ့လိုသွားတဲ့အခါမှာတော့ဘာတွေလိုအပ်တယ်လဲဆိုရင်အခုပြောတဲ့အတိုင်းပေါ့မှန်ကန်တဲ့ကြိုးစားမှုနဲ့တတိထားပြီးအလုပ်လုပ်ဖို့လိုတယ်မှန်ကန်တဲ့ကြိုးစားမှုတတိထားပြီးလှုပ်လှုပ်တဲ့အခါမှာပြည့်နေတဲ့သီလသမာဓိပညာတွေကောင်းသွားလိမ့်မယ်ပြောင်းနေတဲ့တရားအာယုန်တွေပေါ်လိမ့်မယ်ဘဝကိုတန်ဖိုးရှိစွာနဲ့အရှင်တန်မြင့်နေတယ်အဲ့လိုမြင့်နိုင်ခြင်းဟာအခုဘုရားဟောတဲ့တရားတွေဘုရားဆိုတာတကယ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်သူ့ကိုအဓိကထားပြီးတော့ဥတည်ပြီးအလုံးလုံးနေတာနဲ့တူတယ်ဉာဏ်တုံးတဲ့သူကိုအမှုထားတာမဟုတ်ဘဲနဲ့အဋ္ဌဉာဏ်ပြည့်စုံတဲ့မြတ်စွာဘုရားကိုအမှုထားတာနဲ့တူတယ်ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်အတွက်ဘဝဟာတိုးတက်သွားဖို့ပဲရှိတယ်ဆုပ်ယုပ်ပျက်စီးဖို့လုံးလုံးမရှိတော့တိုးတက်လို့အမြင့်ကိုရောက်သွားရင်ခုနကပြောတဲ့အတိုင်းလူကိုခွေးရဟောင်းလို့မနာတော့တယ်လို့ကိုယ်အတွက်ကတော့လောကမှာနစ်နာเสียဘာမှမရှိတော့ဘသူကဘာပြောပြောကိုဘယူဆိုင်เสียမရှိတော့သွမြောက်သွားပြီဘယူမဆိုင်လောက်နိုင်တဲ့အခြေအနေမျိုးကိုမိမိတို့ရောက်သွားပြီအဲဒီတော့ဒါဟာယဟန်နှစ်ပါးနဲ့ပတ်သက်ပြီးတော့နှိုင်းရှင်ပြထားတဲ့ဓမ္မပဒပါဠိတော်အပမရဝက်ကဇလံတစ်ခုပဲဘုရားလက်ထက်ကဖြစ်ခဲ့တဲ့ဇလံပေါ့ဒီဇလံမှာမိမိတို့အတွက်ဘုသူတရားเสียအဋ္ဌဉဏ်တိုးတက်เสียတွေပြီးသွားပါပြီအဲ့ဒီနေ့တော့ထင်ရလဲရှိပြီဆိုတော့တလောက်ထားပြီးနှစ်ဖန်ကြမှာဆက်ကြမယ်နှစ်ဖန်တရက်ပဲရှိတော့တယ်တကယ်လို့ထင်ရရင်တော့ကြိုးစားပြီးလာနားထောင်ပေါ့အဲ့ဒီတော့ဒီနေ့တလောက်ဆုံးသတ်ပြီးဗုဒ္ဓသာသနာစီရန်ဒိဋ္ဌုသုံးခြင်းဖြင့်ဆုံးသတ်ရအောင်ဗုဒ္ဓသာသနာစီရန်ဒိဋ္ဌုဗုဒ္ဓသာသနာစီရန်ဒိဋ္ဌုဗုဒ္ဓသာသနာစီရန်ဒိဋ္ဌုသာဓုသာဓုသာဓု